တနင်္ဂ <medio> နွေသားသမီးမိတ်ဆွေများလုံးမင်္ဂလာပါတနင်္ဂနွေသားသမီးမိတ်ဆွေများတို့အပတ်စဉ်တောက်ကြန်နေ့ညနေ6:00နာရီမှတင်ပေးနေကြဖြစ်တဲ့ဒုက္ခကြေပွင့်တဲရော့နေမျိုးကိုတဲရော့ကခေါက်ကပ်ချပြီးတော့ကញ្ញမဖတ်ကြားပေးမှဖြစ်ပါတယ်နော်အဒီဒုက္ခကြေပွင့်လို့အမီပေးထားတဲ့ဟော့စတယ်လေးဟာတဲရော့ဟော့စတယ်လေးဟာအခုဆိုရင်သူ့ရဲ့တက်တန်းဆိုရင်1000လောက်တောင်ရှိပါပြီနော်1000လောက်တောင်ရှိပါပြီအရင်ကတော့ဆိုရင်ကျွန်တော်တို့ TV channel TV channel ကနေပြီးတော့ Facebook page Facebook page ကနေပြီးတော့အခုဆိုရင်တော့ TikTok ဗောမှာကျွန်တော်တို့အပတ်စဉ်တောက်ကြန်နေ့ညနေ6:00နာရီဆိုရင်တင်ပေးနေကြဖြစ်ပါ အ you know, ဲ့ဆရာဟိနေတဲ့သတဲ yo, oh ့အကောင so ့ so ်လေ so းက hmm. so ို follow မလုပ်ရသေးဘူးဆိုရင် follow သတဲ့အားလေးကိုနှိပ်ထားပြေးခဲ့ကြဖို့ဖြစ်ပါရယ်အကောင့်တွေကငွေလိမ်ခံရတဲ့ပြဿနာတွေမကြကားတွေ့ရအမြဲတမ်းကြားရတဲ့အတွက် Facebook Messenger တို့ Page Messenger တို့ TikTok Messenger တွေကနေပြီးတော့ဗီဒီယိုမဟောပါဘူးเนาะကျွန်တော်ရဲ့ညာပူဇော်ကတော့တသောတမတ်ထားပါရယ်เนาะတနင်္ဂနွေသားသမီးတွေအတွက်တေရိုကံကြမ္မာဖန်ကြပ်ပေးမှာဖြစ်ပါရယ်တနင်္ဂနွေသားသမီးတွေအတွက်ကြားလာတဲ့တေရိုနာမည်ကတော့တလဘာဆိုတဲ့နာမည်ဖြစ်ပါရယ်เนาะတလဘာဆိုတာချစ်သူနှုတ်ဆိုတဲ့ကပ်ဖြစ်ပါနောက်တနင်္ဂနွေသားသမီးတွေကဒီကနေ့မှချစ်မှုရေးရကိစ္စတွေနဲ့မလွဲမသွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါ အပြိုပဲဖြစ်ဖြစ်အိအပြိုလူပြိုတွေပဲဖြစ်ဖြစ်အိအောင်တယ်တွေပဲဖြစ်ဖြစ်เนาะမမျော်လင့်မဲနဲ့ချစ်မှုရေးရာကိစ္စတွေဂျုံသွားတတ်ပါတယ်အဲ့တော့ကိုကို့ကိုလာပြော့ချစ်ရေးဆိုတာလို့ကိုကို့ကိုစိတ်ဝင်သားတဲ့လူတွေပေါ်တာလို့အဲ့ lambda တွေဂျုံသွားတတ်တယ်เนาะအလုတ်ထဲမှာစီပွားရေးလုံရင်းနဲ့အလုတ်ကန်ကိစ္စတွေတွားရင်းလာရင်းနဲ့လေချစ်မှုရေးရာကိစ္စတွေမှာမမျော်လင့်မဲနဲ့ဂျုံရတွေ့ရစုံရတတ်ပါတယ်အဲ့တော့ကိုကအလုတ်ကိစ္စတွားတာပေါ့နော်အလုတ်ကိစ္စတွားတွေ့တာအလုတ်ကိစ္စအတွက်သူကတွားတွေ့တာအဲ့လူနဲ့ဟိုလဲရောက်ကွာသူကအလုတ်ကိစ္စကိုစိတ်ဝင်သားတော့ကိုကို့ကိုစိတ်ဝင်သားသွားတွားတာမျိုး ဖြစ်တတ်တယ်။နော်၊ကြွဒီချိန်မှာကြီးသားစကားပြောခံရတာ၄စိတ်ဝင်စားခံရတာ၄ surprise တိုက်ခံရတာ၄အချင်းနဲ့ပတ်သက်တဲ့လက်ဆောင်ပြစည်းတယ်၊ဝင်လာတတ်တာ၄၊ရလာတတ်တာ၄၊ကျုံ့ဝတ်တတ်တဲ့အချိန်ကာလမျိုးဖြစ်ပါလေ။အချင်းဆိုတာကလည်းတခါတစ်လေကျတော့ကောင်းတဲ့ဘက်ကနေယူရင်သူကစေးပေါ့နော်။မကောင်းတဲ့ဘက်ကယူရင်တော့ဘေးဖြစ်တတ်တာပေါ့။အဲ့တော့မလွတ်လပ်တဲ့သူတွေလည်းပဲဒီတနင်္ဂနွေသားသမီးတွေရဲ့ကံတရားအရသူကအချင်းမှုရရကိစ္စတွေနဲ့လည်းကျုံ့ဝတ်တတ်တဲ့အချိန်ကာလဖြစ်တယ်။အဲ့ဒါကြတော့သူကအနှောက်အယှက်လို့ခေါ်တာပေါ့နော်။အနှောက်အယှက်ကျုံ့ဝတ်တယ်။အဲ့ဒါတွေကတော့တူတူကြကြ ဆောင်တဲ့နယ်လို့ပြောရမယ့်အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့အပြောလူပြောတဲ့လွတ်လပ်တဲ့လူတွေဆိုရင်အခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေအတွက်ပြောချွင်းစရာကောင်းပေမဲ့မလွတ်လပ်တဲ့လူတွေအတွက်အခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေကြုံရဆုံးရတဲ့အခါအနှောက်အယှက်ဖြစ်တတ်တယ်။စိတ်ညစ်စရာဖြစ်တတ်တယ်။တတိထပြီးတော့ရှောင်ရှားနိုင်မှသာလျှင်ကိုယ့်ရဲ့လိုရာပန်းတိုင်ကိုရောက်ရှိစေမှာဖြစ်ပါတယ်။အဲ့တော့သူ့ကိုစွုံးမှုနေတဲ့နမိတ်ကတလက်ဘာနမိတ်ဖြစ်လို့သာလျှင်တင်းငွေတွေတသမီတွေဟာချစ်မှုရရာကိစ္စတွေအခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေလို့ကြုံပဲလို့ပြောတာပေါ့နော်။အဲ့တော့နမိတ်နှစ်ကခရီးနဲ့ပတ်သက်တဲ့ကိစ္စတွေကြုံရဆုံးရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့ ကောင်းကံငယ်ကနဲ့ခရီးထသွားရတာလို့ခရီးထထွက်ရတာလို့တယောက်ယောက်ကနေပြီးတော့အ포လိုက်ခဲ့ပါအောင်ပြောလို့နော်ပြည်လွင်ပြည်ပါခရီးတွေမှာလိုက်ရတာတို့အဲ့လိုမျိုးတွေကျုံမှတ်တတ်တယ်ကိုယ်ဆွေမျိုးသားခရီးနဲ့ပတ်တဲ့ရင်ကောင်းတဲ့ကိစ္စတွေကျုံမှတ်တတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်တနင်္ဂနွေသားသမီးတွေအတွက်ကတဲတော့နမိထဲမှာဆိုရင်နတ် देव တာကသူ့ကိုကောင်းချီးပင်ကလာပြုနေတဲ့ကောင်းချီးပေးနေတဲ့နမိမျိုးဖြစ်တာပေါ့နော်။နောက်လို့တနင်္ဂနွေသားသမီးတွေအားဒီကာလမှာအဲနတ် देव တာရဲ့ကုညီမှုစောင့်ရှောက်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ကျွန်တော်ဗုဒ္ဓဘာသာတွေမှာဆိုရင်လည်းယုတ်ကဲသောနမိရာကုညီတာတို့နော်တခြားတခြားသော ကို మిమి ယုံကြည်ရာကိုကွယ်ရာနတ် देव တာတွေရဲ့ကုညီဆောင်ချောင်ချင်းကိုရရတဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒါကြောင့်မလို့ကို့မှာအကြောင်းချင်းကခေတ္တရှိတဲ့ကောကိုယုံကြည်တဲ့ကိုအားကိုတဲ့ပုံကိုတွေနော်ပုံကိုတွေဆိုရလေကျွန်တော်တို့အဘာဘုံမင်းကောင်းတို့အဘာဘုံဘုံအောင်တို့စတဲ့ပုံကိုတွေပဲဖြစ်ဖြစ်တခြားခြားသောယုတ်ကဆိုးဘုံမဆိုးအာကာသဆိုးတိုင်နန်းရှင်တွေပဲဖြစ်ဖြစ်တခြားခြားသောကိုဆောင်တဲ့အင်းဆောင်နဲ့ခြံဆောင်နဲ့စတဲ့နတ်မြတ်နှကောင်သူတော်ကောင်းတွေိုပဲဖြစ်ဖြစ်ကိုကမေတ္တာပို့တာပြီးတော့ကိုရဲ့စေဝါရေးလုပ်ငန်းဆောင်တာတွေကိုလုပ်မဲ့ဆိုရင်တနေ့ကိုလေသားသမီးတွေအတွေ့ပို့ပြီးတော့အချိုးပေးစီမှာဖြစ်ပါလေနော် အဲ့တော့တနင်္ဂနွေသားသမီးတွေကခရီးနဲ့ပတ်သက်တဲ့ကိစ္စကြုံမဲ့နတ် देव တာတွေရဲ့ကိုကြီးဆောင်ချောက်မှုကိစ္စတွေကြုံတဲ့တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်တစ်ခုကဒီကာလမှာမမျှော်လင့်မယ့်နဲ့စွန့်စားပြီးတော့လုတဲ့ကိစ္စကမှန်သွားတဲ့အချိန်ကာလမျိုးဖြစ်ပါတယ်။ကိုကလှုပ်ရင်ကောင်းမလားမလှုပ်ရင်ကောင်းမလားအဲ့လိုမျိုးစိတ်ထဲမှာဇဝေဇဝါဖြစ်နေတယ်၊ဒွေးဟာဖြစ်နေတယ်ပေါ့နော်။လှုပ်တယ်မလှုပ်တင်ဆုံးဖြတ်ချက်ချဖို့ခဲယဉ်းနေတယ်။အဲ့လိုအချိန်မှာကိုကမထူးပါဘူးကွာ။လောကောင်းရင်လည်းဆံတာပေါ့မကောင်းရင်လည်းခံတာပေါ့ကွာဆိုပြီးတော့အဲ့ဒီကိုရဲ့ဆုံးဖြတ်ချက်ကိုဇွတ်တရွเนาะစွန့်စားပြီးတော့လုကင်လိုက်တာပေါ့။အဲ့လိုလုတဲ့အတွက်ကိုကကောင်းကြိုးတွေ နော်အောင်မြင်မှုလေရရသွားတာလို့ဖြစ်တတ်ပါလေအဲ့တော့ဒီကလာမှာဘာလို့လဲလဲအလုတ်ကိုင်းစီပွားရေးနဲ့ပတ်တဲ့ရင်ဆွန့်လွတ်တဲ့စိတ်ဆွန့်သားတဲ့စိတ်နဲ့လုပ်ကြမယ်ဆိုရင်ပို့ပြီးတော့အကြိုးပေးခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေရရှိနေမှာဖြစ်ပါတယ်တယ်လီဘာနမိတ်ကကိုချစ်တဲ့လူတွေနဲ့အတူတကွကိုတွဲပေါင်းဆက်ပြီးတော့စီပွားရေးလုပ်ငန်းရတဲ့တင်ကြတာနမိတ်ဆိုရင်လည်းမမှားပါဘူးနော်အဲ့တော့ကိုတို့စိတ်တူချင်းချင်းတွဲပြီးတော့အလုပ်လုပ်ဖြစ်တာငါကအယမ်းချစ်ခင်ရတဲ့တငယ်ချင်းတွေချစ်ခင်ရတဲ့မိတ်ဆွေတွေအပေါင်းအသင်းတွေတငယ်ချင်းတွေနဲ့တိုင်းရင်းပြီးတော့စီပွားရေးလုပ်ငန်းတွေစတင်ပြက်တာလေ ရမဘူဒိုင်လေမယာချင်းချင်းညီကောင်မဏမချင်းပူပေါင်းဆောင်ရွက်ပြီးတော့စီဘွားရေးလုံငန်းနေစတင်ပြစ်တာရည်ကျုံ့မတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။နောက်ခရီးသွားလုံငန်းနေပတ်သက်တဲ့လောက်ကိုင်းနေတဲ့တနင်္ဂနွေသားသမီးတွေဆိုရင်ထူးထူးခြားခြားအကျိုးပေးပြီးတော့ကံကောင်းပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။နောက်ခုအနေနဲ့အလုပ်လုပ်တဲ့မလုပ်တဲ့အဆုံးပြချက်ချတဲ့မချတဲ့တွေ့ဝေနေတဲ့နော်မိษွေတွေအနေနဲ့တနင်္ဂနွေသားသမီးတွေဆိုရင်တဲရောကအရစီဘွားရေးနဲ့အလုပ်အကိုင်တွေလုပ်တဲ့မလုပ်တဲ့အတွဲသွားတဲ့မသွားတဲ့အတွဲဆုံးပြချက်ချမယ်ဆိုရင်ဧကမုတ်ချအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တဲ့အတွက်လုပ်တဲ့နယ်လို့နော်နမိတ်ဖတ်သင့်ပါတယ်နော် နောက်ဆွေမျိုးသားချင်းတွေအကူအညီပံ့ပိုးပေးမှုတွေရတဲ့တဲ့အချိန်ကလားဖြစ်တယ်။နောက်လူမှုရေးနယ်ပယ်တဲ့ကံတာရာမှာကြတော့နည်းနည်းလေးသတိထားရမှာပေါ့နော်။လူမှုရေးကံတာရာမှာဘာတိထားရမယ်ဆိုရင်အစ်စ်ကတယောက်အတုကဂရေဂရာဖြစ်နေတာတော့ပေါ့နော်။ကိုပေါင်းနေတဲ့မိတ်ဆွေအပေါင်းအသင်းတွေနေတဲ့နေရာမှာမိတ်ဆွေအတုအယောင်တွေပါလာတတ်တယ်။ကိုယ့်စီကနေပြီးတော့နော်နှက်ယူသွားမဲ့လူမျိုးတွေပါလာတတ်တယ်။ကို့အတုံးချမဲ့လူမျိုးတွေပါလာတတ်တယ်။အဲ့ဒါလေးတွေတော့သတိထားပါ။ ငွေကြေးနဲ့ပတ်သက်တဲ့ကိစ္စကတော့ခွဲပလာထဲမှာငားဝင်တဲ့နေမိတ်ဆိုတော့ငွေကြေးတွေစိတ်ချမ်းသာတာတက်တယ်ငွေကြေးနဲ့ပတ်သက်ပြီးတော့လွယ်လွယ်ကူကူအဆင်ပြေတတ်တယ်ရစီယာပေးစီယာလေးချောချောမောမောရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်ပေါ့။နောက်ကျမ်းမာရေးတနင်္ဂနွေသားသမီးတွေကကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စကတော့ကိုယ်တို့ကကျမ်းမာရေးဆိုးဆိုးရွားရွားမညံ့ဘူး။အဲကိုယ့်ရဲ့မိတ်ဆွေတွေအပေါင်းအသင်းတွေငွေကြေးချင်းတွေဆွေမျိုးသားချင်းတွေတက်ကြီးရွယ်အိုတွေပေါ့နော်။နောက်ခိုးခိုးရမယ့်နေတဲ့သူတွေရဲ့ကျမ်းမာရေးကိစ္စတွေကိုကလိုက်ပါပြီးတော့ဆောင်ရွက်ပေးရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။သူတစ်ပါးရဲ့ကျမ်းမာရေးကိစ္စကိုကိုယ်ကဝင်ရောက်ပြီးတော့ကူညီ ဟုတ်ပြီနော်အရင်ကပတ်သက်တဲ့ကိစ္စအရင်နဲ့ပတ်သက်တဲ့ကိစ္စတွေမှာကြာတော့စစ်တူဝါခဲနောက်ဆိုဝခဲအခြေအနေမျိုးတွေကျုံအပ်တတ်တယ်။နောက်တနင်္ခွေသားသမီးတွေအခြေအနေအောင်းနေတဲ့ပတ်သက်တဲ့ကံတာရာမှာသဆန်းနဲ့သဆန်းဆိုတော့နေမင်းရဲ့သားတော်ပေါ့နော်။နေမင်းရဲ့သားတော်ဆိုတဲ့ကကြရဲအဲ့တော့အခြေကံတာရာကောင်းတယ်။အိမ်တော်ကြီးနဲ့ပတ်သက်တဲ့ကံတာရာကောင်းတယ်။အိမ်တော်တယ်ဆိုရင်သားသမီးတို့ရင်သွေးကြန္နာတွေထွန်းကားတတ်တဲ့အချိန်။အိမ်တော်ကြီးမှာတာယာချမ်းပြိ့မဲ့အချိန်ကာလမျိုးဖြစ်တယ်။နောက်ငယ်ရွယ်သူတွေအခြေရေးမှာကြာတော့အစ်တူနဲ့တူတော်ကခရီးဝဲသွားရခြင်းတွေကျုံအပ်တတ်တဲ့အချိန်ကာလမျိုးဖြစ်ပါလေ။အဲ့တော့အဖက်ဘက်က တနင် S <S ္ဂ <cado> နွ <sociedad> ေသားသမီ S းတွေအတွက်ကံကောင်းတဲ့ရောင်းနဲ့အနည်းကောင်းတဲ့အပြောင်းနဲ့ကောင်းပါတယ်။ဒီတို့လာကြတဲ့မဲတို့ကဒီဝါဒနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်6စား10ဆုံးလို့10စား6ဆုံးလို့စတဲ့နံပါတ်တွေချပြီးတော့ထိုးပါ။ညစွာပြချင်းကိုယ်တော်များကြီးကိုအောင်းတဲ့ပြေ6ညော့နော်ကက်လူပူသွားပြီးတော့စူတောင်းမှာအញ្ញန့်ခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေနော်။ကျွန်တော်ရဲ့မိတ်ဆွေတနင်္ဂနွေသားသမီးတွေလည်းကိုယ့်ရဲ့ကြံမှချင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။လိုရာဆန္ဒတလုံးတဝရရရှိနိုင်ပါစေ။ကြံတဲ့အောင်လုံဆောင်နိုင်ကြပါစေလို့စူတောင်းမြတ်သားများလိုက်လိုက်လည်းလည်းပို့တာပေးလိုက်ရပါတယ်နော်။ တင်ငရာနာမည်တွေတွေကြားလာတဲ့တဲရောနာမည်ကကြာတော့မေရော်ယီဆိုတဲ့တင်ငရာနာမည်ဖြစ်ပါတယ်။မေရော်ယီနာမည်ကမိခင်ကိုကိုးစားပြုတဲ့တဲရောနာမည်ဖြစ်တဲ့။နှိကနဲကိုကိုးစားပြုတဲ့နာမည်ဖြစ်တဲ့။လတ်တ်လတ်တ်နော်တင်ငရာနာမည်ဖြစ်ပါတယ်။မေရော်ယီဟာဘီယင်းတင်ကေတာရဲ့အင်္ဂလိပ်အက္ခရာ J အက္ခရာလို့ရေးထိုးထားတဲ့အမဲရောင်ကြောက်တိုင်းအဖြူရောင်ကြောက်တိုင်းနှစ်ခုကြားထဲမှာငိမ့်ငိမ့်ကျန်းကျန်းနဲ့ထိုင်နေတဲ့နာမည်ဖြစ်ပါတယ်။နောက်တစ်ခုကသူကလာချမ်းကွေးလေးကိုချီလောက်နဲ့နင်းထားပြီးတော့လက်ထဲမှာစားကြုပ်စားတဲ့တစ်ခုကိုလက်မှတ်ထည့်ရေးထိုးပြီးတော့ကရင်တောင်သားတဲ့တင်ငရာနာ အဲ့တော့မေရောအီကတ်ကဘာလို့ညွှန်ပြတာလဲမေရောအီကတ်ကဘာလို့ကိုအောင်ကလေးဆိုရင်တို့ရောဆရာသခင်တက်တဲ့အဘဆရာကြီးမင်းနေကကငွေကျင်းနဲ့ပတ်သက်ပြီးတော့ကံကောင်းတဲ့တဲ့နမိတ်ဆိုရင်မေရောအီကတ်ကိုဆောင်းခိုင်းတာတော့ရှိပါတယ်နော်အဲ့တော့မေရောအီကတ်ကိုဂျုံမီဆိုရာနဲ့တနင်္လာသားသမီးတွေကငွေကျင်းနဲ့ပတ်သက်ပြီးတော့အင်မရမကကံကောင်းမှုတွေဂျုံအပ်တဲ့အချိန်ကလားမျိုးဖြစ်ပါတယ်ငွေကျင်းနဲ့ပတ်သက်တဲ့ကံကောင်းတဲ့အချိန်ဖြစ်တဲ့တွေရုပ်တရက်မပြောလင်းမဲနဲ့ထီးပောက်တကယ်ဆိုကံဆတ်မဲ့ပောက်တကယ်ဆိုငွေတွေရုပ်တရက်ဝင်လာတဲ့အချိန်ကလားဖြစ်ပါတယ်အဲ့တော့ကို့အနေနဲ့ငွေကျင်းနဲ့ပတ်သက်ပြီးတော့အခက်အခဲကြုံနေတယ်ဆိုရင်တော့ ကိုเ so, สียမလိုလို့တောင်းပြောအောင်မှာဖြစ်ပါတယ်ငွေချေးကိုအကြောင်းပြပြီးတော့စိတ်မညစ်နဲ့စိတ်တော်ကမရောက်နဲ့စိတ်ပူပင်တော့ကမထမ်းနဲ့ဆိုတော့ရုပ်တရက်သူပြမကကိုငွေချေးနဲ့ပတ်သက်ပြီးတော့လာပြီးတော့ကိုကအကူအညီတောင်းဆရာမလိုပဲနေတော့မှာငွေတွေလာပြီးတော့ကိုအကူအညီပေးတာတွေငွေချေးနဲ့ပတ်သက်ပြီးတော့ပန်ဖို့ပေးတာတွေငွေချေးထောက်ပံ့ပေးတာမျိုးတွေကြုံရတတ်တဲ့အခြေခံလာမျိုးဖြစ်ပါတယ်ဆိုတော့မယ်ရောဟိကနမိကြားတဲ့အတွက်သူကမြတ်တာတရားကိုကိုးစားပြုတဲ့အတွက်မိခင်တို့အမတို့အတော်တွေသူတို့တွေရယ်ကိုအကူအညီပန်ဖို့ပင်ကိုရရှိတတ်တဲ့အခြေခံကလာမျိုးဖြစ်ပါတယ်เนาะအဲ့တော့နောက်မယ်ရောဟိကကမြတ်တာတရား တနေ့လာသားသမီးရမေတ္တာဓာတ်ကိုအခြေခံပြီးတော့လုံမအောင်မြင်နိုင်တာပေါ့နော်။မေတ္တာတရားလေးနဲ့လောက်လောက်သွားမယ်။နောက်သူတို့ကကြောခြင်းတဲ့စိတ်တွေခွာခြင်းတဲ့စိတ်တွေသူတို့ကအတုံးချခြင်းတဲ့စိတ်တွေကိုရရင်ပြီးရောဆိုတဲ့အတ္တဇွဲတွေကိုဖယ်ခွာပြီးတော့မေတ္တာဓာတ်ကလေးနဲ့လုပ်ငန်းတွေကိုလှုပ်တိုင်းတင်တဲ့အလုပ်တွေကိုလှုပ်တင်တဲ့သုံးဖြាច់ချက်တွေကိုချမှတ်တင်တဲ့အချိန်ကာလမျိုးဖြစ်ပါလေ။အဲတော့အလုပ်တစ်ခုလုပ်တဲ့အခါမှာမေတ္တာဓာတ်နဲ့လှုပ်တင်တဲ့အချိန်ကာလမျိုးဖြစ်တယ်။သုံးဖြាច់ချက်ချတဲ့အခါမှာလဲမေတ္တာဓာတ်ကလေးနဲ့ငါလည်းအဆင်ပြေပါလေသူတို့လည်းအဆင်ပြေပါလေ။ အဲရောင Get. ်းသူဖြစ်တဲ့ငါလည်းပဲအဆင်ပြေပါသေးဝယ်တဲ့လူဖြစ်တဲ့သူလည်းပဲကောင်းမွန်တဲ့အရာလေးတွေရရှိနိုင်ပါသေးအဲ့လိုမျိုးသုံးဖြတ်ပြီးတော့လုတ်ကင်နေတဲ့အချိန်ကာလမျိုးဖြစ်တယ်။နောက်တစ်ချက်ကတနေ့လာသားသမီးတွေတွေဘာဖြစ်တယ်လဲဆိုတော့ကိုယ်ပိုင်သေးဝါးရေးလုပ်ငန်းတွေနဲ့ပတ်သက်ရင်တိတိတသားတိုးတက်မှုရကြတယ်ပေါ့နော်။နောက်အကောင့်လီလုပ်ငန်းတွေအစိုးရကလခစားလုပ်ငန်းတွေမှာလုတ်ကင်နေတဲ့တနေ့လာသားသမီးတွေဆိုရင်ရာတူးတည်မြဲခြင်း၊လသာတည်မြဲခြင်း၊နေရာကောင်းရခြင်းတွေကျောင်းရတဲ့အချိန်ကာလဖြစ်တယ်။နောက်တစ်ခုကပြောင်းရမလို့လို့၊ရွှေ့ရမလို့လို့ဖြစ်နေတယ်၊ကဏမငြိမ်းဖြစ်နေတယ်တနေ့လာသားသမီးတွေဆိုရင်အော်ဒါကပြောင်းရတော့မယ်ဆိုတဲ့အော်ဒါထွက်တော့ထွက်ပြီးတော့မှ အမပြောင်းလာတော့ကိုအစင်ပြေးတဲ့နေရာမှာပဲဆက်ပြီးတော့အတန်ဘွေကြောင်ပြုရမယ်လောက်ခံရမယ်အောင်းမြင့်မှုရရမယ်သတဲ့အမိန်အော်ဒါတွေပြန်ပြီးတော့ထွက်လာတဲ့အတွက်ကိုကငရေရလွတ်တလို့ပဲစိတ်သောကတွေကနေလွတ်မြောက်မှုရရှိသွားတဲ့အချိန်ကာလမျိုးဖြစ်တယ်။အဲ့တော့ခြုံငုံပြောရမယ်ဆိုရင်တော့မိတ္တရားကိုအရင်ခံပြီးတော့လောက်ခံတင်တဲ့နောက်တော့ငွေချင်းနဲ့ပတ်သက်ပြီးတော့ထူးထူးခြားခြားအစင်ပြေးမဲ့အကြောင်းတရားတွေပေါ်လာတဲ့အချိန်ကာလမျိုးဖြစ်တယ်။မိခင်တွေအမတွေအတော်တွေရဲ့ကူညီပံ့ပိုးပေးမှုကိုရရှိတတ်တယ်။နောက်တန်ဘိုးကြီးတဲ့ပစ္စည်းပေါ့နော်အိမ်ဝယ်တာလိုခြံဝယ်တာလိုကားဝယ်တာလိုအဲ့လိုမျိုး ကံဘောကြီးတဲ့ဖြစ်သေးတဲ့အတွက်ဝယ်တဲ့အတွက်စားကြောစားတဲ့လက်မှတ်ရေးထုတ်ရတာမျိုးတွေဂျုံမထက်တဲ့အခြေခံကာလာမျိုးဖြစ်တဲ့ပေါ့နောက်တစ်ခုကဒီကလာမှာကျွန်တော်တို့တနေ့လာသားသမီးတွေအတွက်အကျံပေးကျင်တာကမယ်တော်ကြီးနမတ်နမိ့စိုးမိုးပြီးတော့ကြလာတဲ့တင်ကြားနမိ့ဖြစ်တဲ့အတွက်အလောက်ကိုင်းတဲ့အကျံစီတဲ့စိတ်ကူးတွေကိုအကောင့်ထဲပေါ်တဲ့အခါမှာနော်လျှို့ဝှက်ပြီးတော့လောက်ကိုင်းကြံစီမှာဆိုရင်ပို့ပြီးတော့အချိုးအမြရတတ်တာပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ဟောင်းပွားဝါနဲ့ဟိုလူကိုပြောလိုက်ဒီလူကိုပြောလိုက်ဆိုရင်ကိုယ့်ရဲ့အုံနာကိုသူများဖောက်စားခံရတတ်တယ် အ so the ဲ့ကိုရဲ့ငွေရပေါရာလန်းဖြစ်နေတယ်အခွင့်အရေးရပေါရာလန်းဖြစ်နေတဲ့ကိစ္စတွေကိုသူတို့ဘာကဝင်ပြီးတော့ယူသွားလို့ကိုယ့်ရဲ့အခွင့်အရေးခွန်လန်တွေဆုံးရှုံးသွားတာမျိုးတွေကြုံရတတ်တယ်။ဒါကြောင့်တင်းလာသားသမီးတွေอ่ะဒီကနေ့မှာဘာပဲလုပ်လို့လျှို့ဝှက်ပြီးတော့လုပ်တာပို့ပြီးတော့အကျိုးပေးမယ်၊ကံကောင်းမယ်၊အဆင်ပြေမယ်၊အောင်မြင်မယ်လို့ပြောကြင်တာပါနော်။နောက်တစ်နေ့ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေအတွက်ခရီးထွက်ရခြင်းတွေကြုံရတတ်တယ်။လူမှုရေးနဲ့ပတ်သက်တဲ့ကံကြမ္မာမှာကြတော့ဩဇာအာဏာတိတ်ကမရှိတဲ့မိ쇠တွေအပေါင်းအသင်းတွေငွေကြေးတွေသူတို့သားသားအပြင်တော့အမျိုးသမီးမိ쇠အပေါင်းအသင်းငွေကြေးတွေ ਨੇ ငါငွေချင်းနဲ့ပတ်သက်တဲ့ကံတာရာမှာကြတော့နည်းနည်းသတိထားရမယ်အဲ့ဒါပါလဲဆိုတော့ကို့မှာရှိတဲ့ငွေအင်းအားရယ်ကိုလှုပ်ချင်တာတွေကများနေတတ်တယ်ကိုရရချင်တာတွေကများနေတတ်တယ်ကိုဝယ်ချင်တာတွေကများနေတတ်တာပေါ့အဲ့တော့ကို့မှာရှိတဲ့အတိုင်းဒါနဲ့ကိုလုံးမဲ့အကြံစီစိတ်ကူးတွေဝယ်ချင်တာတွေနဲ့တိုင်းတိုင်းဒါဒါလေးလှုပ်ပြီးတော့စိုးစားအထုတ်တင်တယ်လို့အကြံပေးခြင်းလဲဟိုမှာကို့မှာပတ်သက်တဲ့တိန့်တရားပဲရှိတယ်ကို့ကခြံလေးလဲဝယ်ချင်တယ်ကားလေးလဲစီးချင်တယ်ဆိုရင်အဆင်မပြေဘူးပေါ့နော်အဲ့ဒါကိုပြောချင်တာဖြစ်ပါတယ်။နောက်ကျမ်းစာရေးနဲ့ပတ်သက်ရင်တော့တဏှာသားသမီးတွေကစိတ်ပီစီမှုများလို့ကျမ်းစာရေးချူကြတတ်တယ်ကျမ်းစာရေးညံ့ နောက်တင်တိုင်းနဲ့ပတ်သက်တဲ့ကိစ္စတင်တဲ့နဲ့ပတ်သက်တဲ့ကိစ္စစာအုပ်ဖြည့်သွင်းတဲ့ပတ်သက်တဲ့ကံတာရာတွေမှကြတော့အောင်မြင်မှုကိုအထူးရရှိတတ်တဲ့အခြေခံအမျိုးဖြစ်တယ်။ကဲနောက်တစ်ခုကငယ်ရွယ်သူတွေရဲ့အခြေအိမ်အောင်းိမ်နဲ့ပတ်သက်တဲ့ကံတာရာမှကြတော့လူတယောက်ကိုချိုးနေတုပ်ထားတဲ့အမျိုးပေါ့နော်။ရှေ့တိုးလို့လည်းမရနောက်ဆုတ်လို့လည်းမရ။အဲ့တော့အခြေအိမ်အောင်းိမ်နဲ့ပတ်သက်တဲ့ကိစ္စတွေမှာနှောင့်နှေးမှုလေးတွေကြာကြာမှုလေးတွေကြုံရတတ်တယ်။အဲ့တော့အိမ်ပြေ더라အိမ်ပြတဲ့လူတွေကတော့ပြဿနာမရှိဘူး။အိမ်မပြေတဲ့လူတွေကအဲ့ဒီအိမ်မပြေမှုတွေကြာနေတတ်တာပေါ့နော်။အဲ့တော့အိမ်အောင်ရဲတာရလားမတားရဘူး။အိမ်ပြေဒလားမပြေဘူး။ အဲ့တော့ဘလောက်ကြာမှလဲဘယ်တော့ပြီးမှလဲဆိုတော့လေပြောအပ်ခဲ့တဲ့အနေအထားကြီးတုံ့တက်တဲ့အချိန်ကလာဖြစ်တယ်အဲ့တော့အခြေအနေတော်ရင်းနဲ့ပဲတက်တယ်နော်တန်းကြီးခံချင်းအခြေအနေယူချင်းနော်အဲ့ random မျိုးတွေနဲ့ဒါဖြတ်သန်းနေတဲ့အချိန်ကလာမျိုးဖြစ်ပါတယ်။အဲ့တော့တနင်္လာသားသမီးတွေအတွက်တဲတော့ကခုနကကြာပြီးတော့ကံကြမ္မာဖတ်ကြပေးခဲ့တာဖြစ်ပါတယ်။တနင်္လာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့ရက်ရောင်းညီအနီရောင်နဲ့ညိုရောင်နဲ့ကောင်းပါမယ်။အဲ့တော့တီတော်တာတွေကံစမ်းမဲတော်တာတွေဝါသနာပါတဲ့တနင်္လာသားသမီးတွေဆိုရင်၈စာ၃စုံ၃စာ၈စုံစတဲ့နံပါတ်တွေရှားပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကို အောင်သေးသေးခொနသိခက်လူပူဇော်ပြီးတော့ဆူတောင်းပါအញ្ញမ်းခိုက်တယ်ပြေပြောက်ပြီးတော့ခောင်းကျူလူရဆန္နာရရှိသွားစေမှာဖြစ်ပါတယ်နော်အဲ့တော့တန်းလာသာသမီမိတ်ဆွေအပေါင်းလေးကိုယ်ကြမ်းမှချင်းစိတ်ချမ်းသာခြင်းနဲ့ပြေသုံးပါစေလိုရာဆန္နာတလုံးတော်ပါတယ်ရရှိနိုင်ပါစေကျန်းတဲ့အောင်လူဆောင်နိုင်မြောက်ကြပါစေလို့အားလုံးကိုဆူတောင်းမြတ်တာများလှိုက်လှိုက်လှဲလှဲပို့တာပေးလိုက်ရပါတယ်နော်အင်းငါသာသမီမိတ်ဆွေများအလုံးမင်္ဂလာပါအင်းငါသာသမီမိတ်ဆွေများတို့အပစင်တောက်ကြန်လေးညနေထောင်းနိုင်ပါတင်းပေးနေကြဖြစ်တဲ့ဒုက္ခကြေဝင်တဲတော်နိမိတ်ကိုတဲတော်ကခொနကချပြီးတော့တန်ကြမာဖတ်ကြပြီးမှာဖြစ်ပါတယ်နော် ကျွန်တော်ရဲ့ဒီဒုက္ခကြပြွင့်တဲရော်နမိတ်ဖတ်ကြတဲ့အစီအစဉ်လေးရပါဆိုရင်တော့အခုဆိုရင်00:02ကျော်လောက်တရှိပါပြီ။ညနေက TV channel တွေ၊အခု Facebook page တွေနောက်တစ်ခုကကျွန်တော်တို့အခုဆိုရင်တော့ TikTok page တွေပေါ့တွေရောက်စီလာပြီဖြစ်ပါတယ်။အဲတော့ကျွန်တော်ရဲ့မိတ်ဆွေတွေလည်းဆရာကြီးနဲ့သွားစတဲ့အကောင်းလေးကို follow မလုပ်ရသေးဘူးဆိုရင် follow ဆရာတော်လေးကိုနှိပ်ထားပေးကြဖို့ဖြစ်ပါတယ်။အင်္ခာသားသမီးတွေအတွက်ကံကြမ္မာဖတ်ကြတဲ့အစီအစဉ်လေးစပါတော့မယ်နော်။အင်္ခာသားသမီးတွေအတွက်ကြားလာတဲ့တဲရော်နမိတ်ယူဆိုရင်တော့ရှင်ပြန်ထမ်းမြောက်ဆိုတဲ့တဲရော်နမိတ်ဖြစ်ပါတယ်။အဲတော့ရှင်ပြန်ချင်းထမ်းမြောက်ခြင်းတဲ့အဲလိုနမိတ်ပေါ့နော်။လူတွေတွေက account လား ရှင်းနေတယ်အဲဒီမှာကောင်းကင်တော်ကကောင်းကင်တမန်တော်ကနေပြီးတော့ဒဘော့အကေကမှုတ်လိုက်တဲ့အချိန်မှာကောင်တလားတွေထဲမှာရှိတဲ့လူတွေတွေကပြန်ပြီးတော့ရှင်တန်းလာတယ်ပြန်ပြီးတော့ထမျောက်လာတယ်ပြန်ပြီးတော့နိုးကြလာတယ်ဆိုတော့တင်ကြရနမိ့ကိုပုံပေါ်ထားတဲ့တဲရော့ကဖြစ်ပါတယ်အဲတော့တဲရော့ကနမိ့ရဆိုရင်အဟောင်းတွေပြန်ပြီးတော့ရှင်တန်းထမျောက်လာတယ်တဲရော့နမိ့ဖြစ်တယ်အဲတော့ဘလွေတိတ်ပဲဖွင့်ရမလဲအင်္ဂါသားသမီးတွေကအလုတ်ဂိုင်းအကြံစီစိတ်ကူးရွေကျက်ဂျီမန်းကျက်အဟောင်းတွေပေါ့နော်ပြန်ပြီးတော့အစီသင်သစ်တွေပြန်လဲစတင်တာတက်ဆိုလိုတာကဘာလို့ဆိုလိုတာလဲဆိုတော့ကိုကအလုတ်တစ်ခုလှုပ်ဖို့တည်းကြံစီနေတာပေါ့နော် အဲ့ဒီအကျံစီဟာပြီးခဲ့တဲ့အတိတ်ကာလတုန်းကပြတ်သွားတယ်။မအောင်မမြင်ဖြစ်သွားတယ်။တုံးမောစိုင်းငံသွားတယ်။အဲ့ဒီကာလကြတော့ကံအားလျော်စွာနဲ့အဲ့ဒီစိုင်းငံသွားတဲ့အလုတ်ကအခွင့်ရေးတွေခွင့်လန့်နေပြန်ပေါ်ပြီးတော့ပြန်ပြီးတော့စတင်ပြီးတော့အောင်မြင်မှုရလာမျိုးအဖြစ်ပြတ်မျိုးတွေဂျုံသွားတဲ့အချိန်ကာလမျိုးဖြစ်သွားတယ်။အဲ့တော့အလုတ်ကိုင်းလေးပဲဖြစ်ဖြစ်အကျံစီကတော့ခုခုကအကျံစီနေလာ။ဒါတော့ငါမဖြစ်ပြအောင်လုပ်မယ်။မရရအောင်လုပ်မယ်။အောင်မြင်အောင်လုပ်မယ်ပြန်စီနေလာ။အဲ့ပြီးခဲ့တဲ့အတိတ်ကာလတုန်းကအဲ့ဒီအကျံစီကပြတ်သွားတယ်ဆိုကြပါစို့။ဒါမှမဟုတ်ဆိုရင်ထင့်ော့ကြံ့ကြာသွားတယ်။အဲ့အခုကာလကြတော့ကံအားလျော်စွာနဲ့ အဲ့ဒီအကြံစီနဲ့ပတ်သက်ပြီးတော့အခွင့်အရေး၊ခွင့်လန်းတွေအဆက်တွေအခြေသက်တွေမိပြီးတော့ပြန်ပြီးတော့လုံးဖြစ်တာမျိုးကိုကအလုံးတစ်ခုကိုရှောက်နေတယ်ပေါ့နော်ကိုကအလုံးတစ်ခုကိုရှောက်နေတယ်ရှောက်နေတဲ့အလုံးကမရဘူးဖြစ်သွားတယ်အဲ့တော့ကိုကလည်းစိတ်ဓာတ်တွေကျသွားတာပေါ့ဟောအလုံးမရတော့ဘူးတင်တယ်အဲဆင်မပြေတော့ဘူးတင်တယ်ပေါ့အဲကံရီော်စွာနဲ့အခုကာလကြမှာအဲ့ဒီအလုံးမှလူလူတယ်ကို့ကိုပြန်ခေါ်တယ်အဲ့တော့ကိုလိုချင်တဲ့အလုံးကိုပြတ်သွားတယ်အလုံးဒီကပြန်ရသွားတယ်အဲ့ဒီလိုမျိုးအဲ့လိုမျိုးနော်ကို့အတွက်အလုံးအကင်တွေပဲဖြစ်ဖြစ်စီးပွားရေးတွေပဲဖြစ်ဖြစ်အကြံစီတွေပဲဖြစ်ဖြစ်လုပ်ငန်းဆောင်တာတွေမှာပဲဖြစ်ဖြစ်ပြီးခဲ့တဲ့ကာလတွေတုန်းကအဆင်မပြေဖြစ်ခဲ့တဲ့အကြ သိကူတွေအိမ်မက်တွေအဲ့ဒါကြီးပြန်ပြီးတော့အကောင့်ထဲပေါ်နိုင်မဲ့အခွင့်အရေးခွင့်လန်းနေရေအင်္ကာသားသမီးတွေတွေပြန်ပေါ်တတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့အဟောင်းတွေပြန်ရှင်သန်တတ်တဲ့အချိန်ကာလဖြစ်တဲ့တွေဒီကာလမှာမိဟောင်းဆိုဟောင်းတွေနေလည်းပြန်လဲစုံတွေ့ရတတ်တယ်တငယ်ချင်းတွေနေလည်းပြန်ပြီးတော့ဆုံရတတ်တယ်ငငယ်ငလုံးကနော်တငယ်ချင်းဟောင်းတွေနေလည်းပြန်ပြီးတော့ဆုံရတတ်တယ်အဲငငယ်ငကြီးသားတွေဘာနေလည်းမပြောလိမ့်မနဲ့ပြန်လဲပြန်ပြီးတော့ဆုံတွေ့ရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်ပေါ့အဲ့တော့အင်္ကာသားသမီးတွေတွေကပြေယားနေပြီးတော့ပြန်ရှင်နေသွားတဲ့နမိကြတော့အဲ့တော့စီးပွားရေးတွေအလုပ်အကိုင်တွေအကျန်း အင်္ဂါသားသမီးတွေဆိုရင်အဲ့ဒီဟာတွေကနေရုပ်တွေပြန်စင်ပြေသွားတာမျိုးတွေကြုံရတတ်တာပေါ့နော်အဲ့တော့အယမ်းဒုက္ခရောက်နေတယ်အယမ်းခက်ခဲနေတယ်အယမ်းအဆင်မပြေဖြစ်နေတယ်အင်္ဂါသားသမီးတွေဆိုရင်ကျွန်တော်ကအကြံပေးတင်တာပေါ့နော်နောက်ဆုံးစက္ကန့်အထိလက်မလျှော့ပါနဲ့တိတ်တာပေါ့အဆင်ပြေသွားတတ်တယ်။လောမှာပို့ခါဒီက ාල လေးကနေပြီးတော့ပြန်ပြီးတော့အဆင်ပြေသွားတတ်တဲ့အချိန်ကာလမျိုးကြံကြံမှမျိုးစိုးမိုးနေတဲ့နမိတ်ဖြစ်ပါတယ်။နောက်တစ်ခုကတမန်တော်ကနေပြီးတော့ကောင်းချီးမင်္ဂလာပြုတ်နေတယ်တင်ကြတာနမိတ်ဖြစ်တဲ့အတွက်အခက်အခဲတွေအကြတဲ့တွေစိန်ခေါ်မှုတွေပြဿနာတွေကြုံနေတဲ့ အင်္ဂါသားသမီးတွေဆိုရင်ကိုမိမိတို့ကိုယ်ကြွယ်ရဘာသာလိုက်ပေါ့နော်ဘာသာရေးလေးတွေတတ်နေတဲ့တော့လှုပ်ပေးတင်ပါလေဘာသာရေးလှုပ်တာဝိပြုတ်ဆူတောင်းတာအဋ္ဌိမ်ပြူတာတွေဟာအင်္ဂါသားသမီးတွေရဲ့ကံကြမ္မာအတွေ့ဒီအလွန်စွာအထောက်ပံ့အထောက်ကူရရှိစေပေမယ့်မိမိတို့ရဲ့ဒုက္ခတွေအကြက်ကြက်ရဲ့ပြဿနာတွေကိုလွန်မြောက်စေဖို့အတွက်အထောက်ကူဖြစ်စေတယ်အထောက်ပံ့ဖြစ်စေတယ်နမိတ်ဖြစ်ပါတယ်အဲ့တော့အလောက်ကွန်ရဲ့ခွန်းလန်းတွေရှားပွေနေတဲ့အင်္ဂါသားသမီးတွေရှိတယ်ဆိုရင်ပြီးခဲ့တဲ့ကာလတွေတုန်းကကိုယ်အစီမပြေဖြစ်ခဲ့မှုတွေအလုတ်တွေအကွန်ရဲ့ခွန်းလန်းတွေမှာပြန်ပြီးတော့ရှားပွေကြီးတဲ့တဲ့အချိန်ကာလမျိုးဖြစ်တယ်အလုတ်လျှောက်နေတယ်မရဘူးပြီး အဲ့တော့ပထမတော့ကတော့အလုံးမရဘူးဒီတစ်ခါတော့တွားပြီးတော့အလောက်လျှောက်တဲ့အခါကျတော့လွယ်လွယ်ကူကူရသွားတဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်တစ်ခုကအတိတ်ကောင်းတစ်မိခေါင်းအိမ်မက်ကောင်းတွေမြင်မဲ့ပြီးတော့ထေကနန်းချေကနန်းအဲအဲ့လိုမျိုးလေးတွေရတတ်တဲ့အချိန်ကာလဖြစ်တဲ့။ဒါကြောင့်ကိုယ့်ရဲ့အိမ်မက်တွေကိုဂရုစိုက်တဲ့အချိန်ကာလလည်းဖြစ်ပါလေနော်။နောက်ဆွေမျိုးသားချင်းတွေအတွက်ခကြီးဝေးသွားရခြင်းတွေဂျုံရတတ်တယ်။နောက်ကိုယ့်ရဲ့မိစေတွေကိုယ့်ရဲ့အပေါင်းအသင်းတွေငွေကြေးတွေပေါ့လူမှုရေးနဲ့ပတ်သက်တဲ့ကံဓာတ်တွေမှသာတော့မမျှော်လင့်မနေတယောက်နဲ့တယောက်အခြေအတင်ပြောရတာလေးတွေငကားများရတာလေးတွေရမ်းပြေရတာလေးတွေဂျုံရတတ်တယ်။ ငွေကြီးတဲ့ပဒတဲ့ကံကြမ္မာကြတော့ခွဲပလားတွေကနေပြီးတော့ရေးတွေပြားကြနေတဲ့နမိတ်ဖြစ်တယ်။ပူပင်သောကတွေရုပ်တရက်မမျှော်လင့်မနေအေဂျင့်သွားတဲ့အချိန်ကာလမျိုးဖြစ်တတ်တယ်ပေါ့။နောက်ငွေကြီးဟောအကြောင်းပြရင်တော့အင်အားသားသမီးတွေကကံကောင်းခြင်း၊စိတ်ချမ်းသာရခြင်း၊စိတ်နှလုံးအေးချမ်းရခြင်းတွေကြောင့်ရတတ်တယ်။နောက်ကျမ်းမာရေးနဲ့ပတ်တဲ့ရင်တော့တအားတခြားဆိုးဆိုးရွားရွားအညံ့ခိုက်တယ်၊ဒီဒီမှာမှာအညံ့ခိုက်တယ်တော့မရှိပါဘူး။ဒါပေမဲ့အလုတ်ပင်ပန်းတဲ့အတွက်နေမနာညမနာအလုတ်တွေကိုလောက်ကင်နေရတဲ့အတွက်ကျမ်းမာရေးပိုင်းလေးတွေမှာ ငနေအတိကြိုက်သွားတာမျိ ए, ုးလေးတွေအနာယူဖို့လိုအပ်တာမျိုးလေးတွေကြုံအပ်တတ်ပါတယ်။နောက်ပြင်သာင်းနဲ့ပတ်သက်တဲ့ကိစ္စ၊တင်နန်းနဲ့ပတ်သက်တဲ့ကိစ္စ၊စာမဘဖြစ်ဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာခင်သာသားသမီးတွေတွေလုံးလာဝရီးရံနေစ조사အားထုတ်ပြီးတော့အောင်မြင်မှုရတတ်တယ်။ကိုယ့်ရဲ့အခန်းပေါ်နဲ့အဆင်မပြေဖြစ်လို့၊နောက်ကိုယ့်နဲ့ပြင်သာတင်းမော်တင်တာဘက်တင်တဲ့အဆင်မပြေဖြစ်လို့နည်းနည်းလေးစိတ်သောကရောက်ရတာမျိုးတွေတော့ကြုံအပ်တတ်ပါတယ်။နောက်အချင်းအိမ်တော်င်းနဲ့ပတ်သက်တဲ့ကိစ္စတော်မှာကြတော့ဘာကြုံအပ်တတ်လဲဆိုရင်တဲ့မိဘအကြီးအငယ်အမျိုးသမီးတွေရဲ့ကြောင့်ကိုယ့်ရဲ့အခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေ၊ကိုယ့်ရဲ့အိမ်တော်င်းနဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်ညစ်ရတာတွေကြ အဲ e, he, ro, ye ye, be, ့တော့ကိုကိုရီလူငယ်တဘာဝကတော့အခြေရေးပဲဖြစ်ဖြစ်အိမ်တော်ရေးပဲဖြစ်ဖြစ်အဆင်ပြေမယ်။ဒါပေမဲ့မိဘဝအကြောင်းပြပြီးတော့မိဘတော်မှကကအမျိုးသားမဟုတ်ဘူး။အမျိုးသမီးသေးတယ်ပေါ့နော်။အဲ့တော့ရောက်ကမအမပေါ့။အမျိုးသမီးသေးရောအကြောင်းပြပြီးတော့ကိုကိုလူငယ်ရဲ့အခြေရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊အိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်ညစ်စရာလေးတွေ၊အဆင်မပြေစရာလေးတွေကြုံအပ်တဲ့အချိန်အခါဖြစ်တယ်။အဲ့ဒါလေးတွေကိုတော့သတိထားဖို့လိုတာပေါ့နော်။အဲ့တော့ပြောချင်တာကတော့အင်္ကာသားသမီးတွေအဲ့တော့နောက်ဆုံးကျေနောက်ဆုံးမင်းနဲ့နောက်ဆုံးဆက်ကန့်ထိညှော်လင့်ချေထားပြီးတော့စ조사အထုပ်ပါလို့အကြံဉာဏ်ပေးချင်ပါမယ်။အဲ့တော့အင်္ကာသားသမီးတွေတော့အကြိုးပေးတဲ့ကံ ၄ဒေါ်လာရေကန်သမတ်ဒေါ်လာရေဝဒနာပါရဲအင်္ကာသားသမီးတွေဆိုရင်နေ့စား၄ဆို၄စာနေ့စားနဲ့အဆုံးစတဲ့နံပါတ်တွေဖြာပြီးတော့โทรပါ။မျက်စွာကြချင်းကိုရောမျက်တီကိုလက်ဖက်ရည်နဲ့ကိတ်မုန့်နဲ့ကျက်လူပို့တာပြီးတော့စူတောင်းမှာအញ្ញမ်းခိုက်တိပြပြောက်ပြီးတော့ကောင်းချိုးလိုရာဆန္ဒရရှိတွားတဲ့မှာဖြစ်ပါတယ်။ကျွန်တော်ရဲ့မိဆွေအင်္ကာသားသမီးအပေါင်းလဲကိုကြီးဂျမ်းမခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါသေးလိုရာဆန္ဒ၄လုံး၃ပါးရရှိနိုင်ပါသေးချမ်းသာအောင်လုဆောင်နိုင်ကြကြပါသေးလို့စူတောင်းမြေတာများလိုက်လိုက်လဲလဲပို့တာပြေးလဲရပါတယ်နော်။ဘောရောသားသမီးမိဆွေများအလုံးမင်္ဂလာပါ။ တော်တော်သားမိမတွေနဲ့အပစင်တောက်ကြံနေညာညချောင်းနိုင်မှာတင်းပေးနေကြဖြစ်တဲ့ဒုက္ခကြေပွင့်တဲရုံမိကိုတဲရော့ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပြီးမှဖြစ်ပါလေနော်အဲ့တော့ကျွန်တော်ရဲ့ဒုက္ခကြေပွင့်ဆိုတဲ့တဲရော့နမိကံကြမ္မာဖတ်ကြားတဲ့အစီအစဉ်လေးပါဆိုရင်နော်အခုဆိုရင်10 ని ကျော် gala သည်ရှေတာခဲ့ပြီးဖြစ်ပါလေဒီတော့မှဆိုရင် PP channel တွေ Facebook page တွေအခုဆိုရင် TikTok platform တွေအထိရောက်ရှိလာပြီးဖြစ်ပါလေကျွန်တော်ရဲ့နံပါတ်နဲ့ account တွေဖွင့်ပြီးတော့ Facebook page တွေ Messenger တွေကနေပြီးတော့ငွေလည်နေတဲ့ပြည်နာတွေမကြကနာတွဲရအမြင်အုံကကြားရတဲ့အတွက် ကျွန်တော်က Facebook Messenger လို့ Page Messenger လို့ TikTok Messenger တွေကနေပြီးတော့လုံးဝဗီဒီယိုမဟောပါဘူးเนาะအဲ့တော့ဘောရုသားသမီးတွေရဲ့ကံကြမ္မာကိုဆက်လက်ပြီးတော့ဖတ်ကြားတော့မှာဖြစ်ပါတယ်ဘောရုသားသမီးများတွေကြားလာတဲ့တရားတော်နိမိတ်ကခွဲပလာနှလုံးဆိုတဲ့တင်ဂရနိမိတ်ဖြစ်ပါလေခွဲပလာနှလုံးတင်ဂရနိမိတ်ကချစ်ခြင်းမေတ္တာတရားတွေကိုကိုးစားပြတယ်လို့လင်တရားောင်းနေလုံးမပြိုတရားကခွဲပလာတွေကိုအချင်းချင်းလဲလှယ်နေတဲ့ကြောရွှင်နေတဲ့စိတ်ချမ်းသာနေတဲ့တင်ဂရနိမိတ်ဖြစ်ပါတယ်ဒါကြောင့်မလို့ဘောရုသားသမီးတွေရဲ့ကြားလာတဲ့တရားတော်နိမိတ်ကအမရမစိတ်ချမ်းသာစရာကောင်းတဲ့အချင်းကလာမျိုးကိုရောက်ရှိတတ်တဲ့အချင်းကလာမျိုးဖြစ်ပါတယ်အဲ့ ဆက်တူလ e, ုပ်ငန oh, so, ်းတွ ness, ေ so ၊ရှယ်ယာလုပ်ငန်းတွေ၊ပူတဲပေါင်းဆက်လုပ်ငန်းတွေမှာအဓိကအောင်မြင်မှုရတတ်တယ်။အဲလိုမျိုးအခွင့်အရေးအခွင့်လမ်းတွေလည်းမမျှော်လင့်မယ့်တုံ့ရတတ်တဲ့အခြေခံကာလမျိုးဖြစ်ပါတယ်။အဲ့တော့ခုအနေနဲ့ဒီကာလတွေမှာအစလှုပ်ဖို့သိပါရည်လုပ်ငန်းလုံးကိုပို့အတွက်ရည်ရွယ်ထားတာကတော့ခုတယောက်တည်းပေါ့နော်။ဒါပေမဲ့တကယ်တကယ်အချိန်တွေနည်းနည်းအချိန်ကာလတွေနဲ့ဂျုံတဲ့အခါကျတော့တယောက်နဲ့တယောက်ဆက်တူလှုပ်ဖြစ်တာလိုရှယ်ယာလှုပ်ဖြစ်တာလိုပူတဲပေါင်းဆက်လှုပ်ဖြစ်တာလိုအဲလိုမျိုးတုံ့ရတတ်တဲ့အခြေခံကာလမျိုးဖြစ်ပါတယ်။တို့တွေကြကြအပြင်တော့ဆက်တူလုပ်ငန်းတွေ၊ရှယ်ယာလုပ်ငန်းတွေ၊ပူတဲပေါ နောက်အကွညီကောင်းတယ်အဆောင်မကောင်းတယ်အစောက်ကြောက်ကောင်းတယ်လားလည်းပဲဒီကလာလာမှာအိမ်မရမရတတ်တဲ့အချိန်ကလာဖြစ်တယ်ခွဲခလာနမိ့ကစီပွားရေးနဲ့ပတ်သက်တဲ့နမိ့ဖြစ်တယ်ကာကြမှာကောင်းခြင်းတွေကိုညွှန်ပြတဲ့နမိ့ဖြစ်တယ်လက်ဝင်ခြင်းလက်ဝင်ခြင်းတွေကိုညွှန်ပြတယ်တဲရော့နမိ့ဖြစ်ပါတယ်နောက်စီပွားရေးလုပ်ငန်းဆောင်တာတွေမှာအစတင်အပ်တယ်အစတင်တဲ့ကာကြတော့ကိုယ့်အနေနဲ့ရည်ရွယ်ထားတာကတော့တယောက်ထဲလုဖို့တည်းစိတ်ကူးထားတာတူတူပိုင်လုဖို့ရည်ရွယ်ထားတာပေါ့ဒါမဲ့လုပ်ငန်းအပ်တင်ကနှေးဆက်လာတဲ့အချိန်ကြတော့မပြောနိုင်မနဲ့ကိုယ့်ရဲ့မိကျွေတွေကိုယ့်ရဲ့အပေါင်းအသင်းတွေကိုယ့်ရဲ့ငွေကြေးတွေကဒီလုပ်ငန်းထဲမှာသူတို့လည်းပဲပါပရသည်သူတို့လည်းပဲဝင်ပြသည်အဲလိုမျိုးပြောလာတဲ့အတွက် ကိုယ့်ရဲ့လုပ်ငန်းအားဆက်တူလုပ်ငန်းပုံစံမျိုးဖြစ်သွားတယ်။ Share လုပ်ငန်းပုံစံမျိုးဖြစ်သွားတယ်။အဲ့တော့ဆက်တူလုပ်ငန်းတွေ Share လုပ်ငန်းတွေပူးတွဲပေါင်းစပ်လုပ်ငန်းတွေနေပတ်သက်ပြီးတော့အောင်မြင်မှုရရတဲ့အချိန်အခါမျိုးဖြစ်ပါတယ်။နောက်ဒီကနေ့မှာဗောရဟုသသမီးတွေနေနေသူတစ်ပါးဌာန်ကနေပြီးတော့အကူအညီတောင်းဖို့တွေစ조사နေတယ်၊အားထုတ်နေတယ်၊ကြံစီနေတယ်ဆိုရင်လွယ်လွယ်ကူကူရရတဲ့အချိန်အခါဖြစ်တဲ့အောင်မြင်မှုတွေရရတဲ့အချိန်အခါမျိုးဖြစ်တတ်ပါတယ်။ကိုယ်ကြီးပန်ဖို့ပေးဖို့တွေကြံစီထားတယ်၊조사ထားတယ်၊အားထုတ်ထားတယ်ဆိုရင်လည်းပဲအဲ့ဒီကိစ္စဟာတေတဘအောင်မြင်မှုရရတဲ့အချိန်အခါမျိုးဖြစ်ပါတယ်။ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေဈေးဆိုင်တွေသ အဲ့တ <an> mm ော့အဖက်ဖက်ကနေအစဉ်ပြေခြင်း၊ကံကောင်းခြင်းတွေ၊အောင်မြင်ခြင်းတွေ၊ချစ်ခြင်းတရားတွေ၊မေတ္တာတရားတွေ၊ပျော်မွေ့နေတဲ့၊စိုးမိုးနေတဲ့တယ်ရိုနမီဖြစ်တဲ့အတွေ့ကိုယ့်အနေနဲ့လှုပ်တယ်မလှုပ်တင်လှုပ်ရင်ကောင်းမကောင်းကြံစီနေတဲ့စိတ်ပိုင်းလုံးကနေချင်းနိုင်ငံမျိုးချာအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တဲ့အစဉ်ပြေမှုတွေရတတ်တဲ့အချိန်ကာလဖြစ်တဲ့အချိုးပေးတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်ဘောရိုအသသမီးတွေတွေစိတ်ပိုင်းအဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့တယ်ရိုနမီမှာကြာတော့ဒု့စီကြောင်ပြန်တန်းလာတဲ့နမိဖြစ်တယ်၊ဆက်ရောက်လာတဲ့နမိဖြစ်တယ်။အဆက်အသွယ်ကောင်းတွေရောက်ရှိလာတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒါကြောင့်ဘောရိုအသသမီးတွေကဒီကာလမှာသူသူကြာကြ ရဝဲရနေပြီးတော့ဆွေမျိုးသားချင်းတွေရောက်ချီလာတတ်တယ်။ဆွေမျိုးသားချင်းတွေတရင်းကောင်းတွေကြားတတ်တယ်။နောက်အိမ်လဲလာတဲ့အဖြစ်ပြက်တွေလည်းကျုံလာတတ်လို့ကိုကိုယ်တိုင်းရောလည်းပဲရဝဲမှာရှိတဲ့ကိုယ့်ရဲ့ဆွေမျိုးသားချင်းတွေရဲ့နေအိမ်ကိုမြို့ရွာတွေကိုတွားရောက်ပြီးတော့လေပတ်ရတဲ့အဖြစ်ပြက်မျိုးတွေလည်းကျုံလာတတ်တယ်။အဲဒါဆွေမျိုးသားချင်းတွေနဲ့မမြော်လင်းမဲနဲ့အစီအစဉ်မရှိဘဲနဲ့စုံတွဲရတတ်တယ်။ပျော်ရွှင်ချမ်းမြေ့ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေ။နောက်လူမှုရေးနဲ့ပတ်သက်တဲ့နိမိတ်မှကြတော့ဓာတ်ပိုင်ရင်ဆိုတဲ့နိမိတ်ကြတာပေါ့နော်။ဓာတ်ပိုင်ဆိုတာအတိုက်ခံလေးတွေကျုံတတ်တယ်။အနောက်ရက်ကလေးတွေကျုံတတ်တယ်။အဲဒါလူမှုရေးကိစ္စတွေမှကြတော့ကိုယ့်ရဲ့ လူမှုရေးချင်းချင်းမှာအတိုက်ခံအောင်ကြက်တွေဂျုံပြီးတော့ဖြေချင်းစရာပြက်တနာလေးတွေဂျုံမတက်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်ငွေကြေးနဲ့ပတ်သက်တဲ့နိမိတ်မှကြာတော့အကျဲပွင့်နိမိတ်ဖြစ်တယ်၊အကျဲပွင့်လူလင်တဲ့နိမိတ်ကြာတာပေါ့နော်။အကျဲပွင့်လူလင်တဲ့နိမိတ်ကကြာတော့ဟာအင်မတမအကျဲပွင့်လည်းဖြစ်တယ်၊ငွေကြေးလက်လာပါဘူး၊ကုစားပြုတ်တဲ့တင်ကြမ်းနိမိတ်လည်းဖြစ်တယ်။နောက်ဘောရုဒသမိတွေကရက်ဝဲရငွေကြေးနဲ့ပတ်သက်ပြီးတော့အကူကြီးကောင်းတွေရောက်ရှိလာကြတယ်။ရက်ဝဲနေ့ကကိုယ့်ရဲ့မိဆွေပေါင်းတဲ့တင်ကြေးတွေရာပဲဖြစ်ဖြစ်ကိုယ့်ရဲ့ဆရာသမားလိုပုံစံတွေရာပဲဖြစ်ဖြစ်ငွေကြေးတွေလမ်းပြီးတော့ကုညီပန်ပုတ်ပေးတဲ့ ပုံမင်းတော့ကင်းပဲစိတ်ချမ်းသာရမယ်စိတ်ညစ်စရာတွေစိတ်သောကရောက်စရာတွေရှိရင်လည်းတရားဘောက်အစဉ်ပြေတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။နောက်တစ်ခုကကျွန်တော်တို့ကျမ်းမာရေးပေါ့နော်ကျမ်းမာရေးနဲ့ပတ်သက်တဲ့ကံတာရာမှာကျတော့အဲ့မပြောတဲ့ယောကဖြစ်တတ်တယ်။အဲကျွန်တော်ရဲ့မိတ်ဆွေဗௌဒ္ဓဥဒသမိတွေမှာညဘက်ဆိုရင်အဲ့မပြောဘူး။ဘာကြောင့်အဲ့မပြောတာလဲဆိုကိုယ်လုံးမဲ့ကိစ္စတွေကိုစဉ်းစားနေတယ်၊ကိုယ်ရာကြင်တဲ့ကိစ္စတွေကိုစဉ်းစားနေတယ်၊ကိုယ်မြှော်လင့်နေတဲ့ကိစ္စတွေကိုတွေးနေတယ်၊အတွေးတွေကနှိပ်ဆက်မှုကြောင့်နဲ့။နော်အတွေးတွေကနှိပ်ဆက်မှုကြောင့်ညဘက်တွေအဲ့မပြောဘူး။အဲ့မပြောတဲ့အခါကျတော့ကျမ်းမာရေးတွေထိခိုက်လာတာမျိုးဖြစ်တတ်တယ်။အိပ်ဆေးတွေတ ဒါပေမဲ့အတွေးအကြောင့်เนาะကျမ်းမာရေးထိခိုက်ကြတဲ့အဲ့မပြောတဲ့အတွက်ကြောင့်ကျမ်းမာရေးထိခိုက်တဲ့အခြေင်္ဂါလာမျိုးဖြစ်တယ်။နောက်ပြင်သာရေးနယ်ပတ်တဲ့ကိစ္စတင်တဲ့နယ်ပတ်တဲ့ကိစ္စဆောင်ဝယ်ဖြစ်ဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြာတော့မိဘအကြီးအကဲတွေကလုပ်ငန်းဆောင်တာတွေအစင်မပြေလို့မိဘအကြီးအကဲတွေကအုတ်ထိုင်းသူတွေကစီးပွားရေးတွေမပြေလေလို့ကိုယ့်ရဲ့အုတ်ထိုင်းသူတွေကငွေကြေးနဲ့ပတ်သက်ပြီးတော့စိုက်မထုံနိုင်လို့ကိုယ့်ရဲ့ပြင်သာရေးနယ်ပတ်တဲ့ကြီးပွားချက်တွေကြီးမှန်းချက်တွေပြပြားတဲ့အစီမပြေမှုတွေကြုံရတဲ့အခြေင်္ဂါလာမျိုးဖြစ်ပါတယ်။နောက်တစ်ခုကကျွန်တော်တို့ဗဟုသုတအသင်းကြီးရဲ့အခြေအိမ်တော်ကြီးနဲ့ပတ်သက်တဲ့စာရွက်စာတမ်းတွေမှာကြာတော့တဆေဆို ရအောင်လို့ကျွန်တော်တို့ဒီဘုန်းတော်ဥသားသမီးတွေရဲ့အခြေရဲမှာဘုန်းတော်ဥသားသမီးတွေရဲ့အိမ်အောင်ရဲပေါ်တတ်တယ်ပေါ့နော်အဲ့တော့အမျိုးသမီးဆိုရင်ယောက်ျားလေးအနောက်ရဲအနောက်ရဲပေါ်တတ်တယ်အမျိုးသားဆိုရင်မိန်းကလေးအနောက်ရဲပေါ်တတ်တယ်လူငယ်တဘာဝဆိုရင်သုံးမွင့်တိုင်ဇလန်းနေအနောက်ရဲတွေပေါ်တတ်တယ်အဲ့ဒီအနောက်ရဲပေးတဲ့သူကအသက်ကြီးပိုင်းပုဂ္ဂိုလ်ဖြစ်တတ်တယ်ပေါ့နော်အသက်ကြီးပိုင်းပုဂ္ဂိုလ်ဖြစ်တတ်တယ်ဒါကြောင့်မလို့အထူးဓတိထားရမယ့်ကိစ္စကဘာလဲအနောက်ရဲတွေဓတိထားပါအနောက်ရဲတွေတောင်အခြေအိမ်အောင်ရဲနဲ့ပတ်သက်တဲ့ကိစ္စတွေမှာအစိမ်းမပြေဖြစ်တတ်တယ်ငကောကလေးကအနောက်ရဲပါလို့ပြောတဲ့အတွက် ဗောဓူသားသမီးတွေအတွက်ဒီကလာမှာအကျိုးပေးတဲ့ကံကောင်းတဲ့နေရာအောင်သွင်းအနေအောင်ရကျွန်တော်တို့အဝါအောင်ရအကျိုးပေးပါတယ်တီဒေါ်တာတွေကံတတ်တဲ့တီဒေါ်တာကံနာပါတဲ့ဗောဓူသားသမီးတွေဆိုရင်35ဇုံ53ဇုံ3ဇုံ6နံပါတ်တွေစားပြီးတော့ထိုးပါနောက်ဆိုဗျားချင်းကိုရောမြတ်တီကိုစွန်းကိုပဲပြုံနဲ့ကတ်ပြီးတော့လှူပြီးတော့ဆူတောင်းမှာပဲပြုံစီစံလေးနဲ့စွန်းနဲ့ကတ်လှူပူဇော်ပြီးတော့ဆူတောင်းမှာအញ្ញန့်ခိုက်တွေပြေပြောက်ပြီးတော့ကောင်းချိုးလို့ရဆန္ဒရရှိသွားတည်မှာဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေဗောဓူသားသမီးအပေါင်းလဲကိုယ့်ရဲ့ဈေးချမ်းပါခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလိုရာဆန္ဒ၄လုံးပါ ကြသောဗုဒ္ဓဘာသာမိမိတ်သူများလုံးမင်္ဂလာပါနော်ကြသောဗုဒ္ဓဘာသာမိမိတ်သူများတို့အပတ်စဉ်တောက်ကြနဲ့ညနေ6:00နာရီမှတင်ပေးနေကြဖြစ်တဲ့သုခကြေပွင့်တဲတော်နမိတ်ကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကြံကြမာဖတ်ကြားပေးမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ရဲ့သုခကြေပွင့်ဆိုတဲ့တဲတော်နမိတ်ကိုကြံကြမာဖတ်ကြားတဲ့အစီအစဉ်လေးညာဆိုရင်လည်းအခုဆိုရင်တော့72လက်ချော် color တစ်ခုကိုရောက်ချီလာခဲ့ပြီးဖြစ်ပါတယ်အရင်ကဆိုရင်တော့ TV channel တွေ Facebook page တွေအခုဆိုရင် TikTok platform တွေမှာကျွန်တော်တို့72လက်ချော်အောင်ရှီခဲ့ပြီးဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ရဲ့စေအားရင်းတဲ့ဆော့တဲ့နာမည်နဲ့ account တွေ page တွေဖွင့်ပြီးငွေလည်နေတဲ့ပြသနာတွေကိုမကြကဂျုံတွ ကျ S <S ွန်တော်ပြစ်ဖို့မတင်ကြဘူးပြစ်မဲ့တင်ကြဘူးတစ်တော့မဲ့တင်ကြတွေကနေပြီးတော့လုံးဝပေးတယ်မဟုတ်ပါဘူးเนาะကြာလာပရိသတ်သမီးတွေအတွဲကံကြမ္မာဖတ်ကြပေးမှာဖြစ်ပါလေကြာလာပရိသတ်သမီးတွေအတွဲကြာလာတဲ့တေရိုနမိတ်ကကြာတော့ကိန်းဆိုတာခြေပွင့်ပရင်ဆိုတဲ့တင်ကြာနမိတ်ဖြစ်ပါလေခြေပွင့်သော်တာအဲ့ဟောင်ညင်းင်းလေးကိုညွန်ပြတယ်တိုးတဲ့ချင်းလေးကိုညွန်ပြတယ်လင်းလက်ချင်းအလင်းအောင်ရှိချင်းလေးကိုညွန်ပြတယ်တင်ကြာနမိတ်ဖြစ်ပါလေနောက်ဒီကလာမှာကျွန်တော်တို့ကြာလာပရိသတ်သမီးတွေအတွဲဩဇာအနာကြီးချင်းဩဇာကြီးတဲ့ပုံစံတွေနဲ့တိုက်ရိုက်ထိတွေ့ဆက်ဆံပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါလေနောက်ဒီကလာမှာကျွန်တော်တို့ကြာလာပရိသတ်သမီးတွေ မိမိတို့လုပ်ငန်းဆောင်တာတွေမှာအထွတ်အထိပ်ရောက်တဲ့အချိန်အောင်မြင်မှုရတဲ့အချိန်ဖြစ်တယ်အကြံစီជីတီမာမာကြံတိပြီးတော့အောင်မြင်မှုជីတီမာမာရ đạt တဲ့အချိန်လဲဖြစ်တယ်။နောက်ဒီကလာမှာဘာပဲလှုပ်လှုပ်ဘာပဲကြံကြံကြားလာပရိသတ်သမီးတွေအားနော်ជីတီမာမာရည်ရကျជីတီမာမာထားတင်တယ်စိတ်ထားတွေជីတီမာမာထားတင်တယ်စိတ်ကူးတွေជីတီမာမာထားတင်တယ်ဒါတွေတော့တေးသားပေါင်းအောင်မြင်မှုရမယ်အချိန်ကာလမျိုးဖြစ်ပါလား။အလုံးမှာရာထူးတွေတိုးတက်တယ်၊လစာတွေတိုးတက်တယ်၊နေရာကောင်းတွေရ đạt တယ်၊ကုမ္ပဏီလုပ်ငန်းတို့အစိုးရဝန်ထမ်းတို့ ကြရကြတော့ဌာနာတွေအဲ့မှဆိုရာတူတော်တာတို့လသာတော်တာတို့နေရာကောင်းရတာတို့လည်းဖြစ်တတ်တယ်။ကိုရာတူတော်ဖို့ကိုလသာတော်ဖို့ကိုနေရာကောင်းရဖို့အတွက်အကြီးအကဲတွေကထောက်ပံ့မှုတွေကိုလည်းရအောင်ရတတ်တာပေါ့နော်။အဲဒီလိုကတော့ဒီရာတူနဲ့တင်းတော်လေဆိုပြီးမှတ်ချက်မျိုးတွေလည်းရတယ်လေ။အဲ့တော့ကိုကဘာလို့ရမလဲ။ဂျီဝါကျဂျီတီမမထားမယ်။ဂျီမန်းကျဂျီတီမမထားမယ်။ပြီးလို့ရှိရင်စဉ်ဆက်မပြတ်စုံစမ်းအထောက်နေမှာအောင်မြင်မှုရတတ်တဲ့အချိန်အခါမျိုးဖြစ်တတ်တဲ့အချိန်အခါမျိုးဖြစ်ပါလေ။အဲ့တော့ကိုယ့်ရဲ့စိတ်ထဲမှာငါဒီရာတူနဲ့မထိုက်တန်သေးဘူး။ဒီနေရာနဲ့ငါမထိုက်တန်သေးဘူး။ဒီအောင်မြင်မှုတွေနဲ့ငါနဲ့ကအလန်းကွာနေသေးတယ်လို့မထင်သေးခြင်း။ လန်းကွာနေတယ်လို့မထင်သေးတဲ့အောင်လူတိုင်းလူတိုင်းအောင်မြင်မှုနဲ့ထိုက်တန်တယ်လို့ခံယူပြီးတော့မျောလင်းချက်တွေအဓိကကြည့်ပြီးမှမှသာပြီးတော့조사အားထုတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒီကတော့မျောလင်းချက်ပေါ့နော်မျောလင်းချက်ရဲ့ကြာလာပြည်သားသမီးတွေရဲ့ဒီကာလမှာလိုအပ်တာမျောလင်းချက်နဲ့အစဉ်တစိုက်조사အားထုတ်မှုပါခွာကကိုဘလောက်မျောလင်းထားတယ်လေဆိုတဲ့ပေါ်မှုတင်ပြီးတော့ခွာရလက်တွေထွက်လာမှာပေါ့နော်တော့ခွာမျောလင်းချက်ကြီးကြီးမားမားမထားဘူးဆိုရင်အောင်မြင်မှုကလည်းကြီးကြီးမားမားမရနိုင်ခွာစိတ်ကိုအိမ်မဲ့တယ်ရည်ရွယ်ချက်စီမဲ့ချက်တွေကြီးကြီးမားမားမရှိဘူးဆိုရင်ကိုယ့်ရဲ့အောင်မြင်မှုကလည်းပဲတေးကွေးနေမှာပေါ့ဒါကြောင့်ကြာလာပြည်သားသမီးတွေရဲ့ဒီကာလမှာကြာတာကဘယ ပြည်နာမယိုးယိုးပြင်မဟုတ်ကြဲပွင့်ပြင်ပြည်နှမိတ်တောင်ကျလာဒါကြောင့်မလို့ဒီကလားမှာကျွန်တော်တို့အရေးကြီးဆုံးကတော့ကြာလာပဒေသသမီးတွေကအိမ်မက်တွေကိုအကောင့်ထဲပေါင်းခွင့်ရမယ်အချိန်ကာလမျိုးဖြစ်တယ်အများသောပြင်တော့အထိုင်လုပ်ငန်းတွေမှာတိုးတက်အောင်မြှူရတတ်တဲ့အချိန်ဒီကလားမှာခရီးနဲ့ပတ်သက်တဲ့ကိစ္စတွေကတော့နည်းနည်းလေးနှောင့်နှေးနေတတ်တယ်ဒီကလားမှာခရီးနဲ့ပတ်သက်တဲ့ကိစ္စတွေကတော့အနှဲငွေနှောင့်နှေးမှုတွေကြီးကြန့်ကြမှုတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေခွာနိုင်ငံခြားခရီးတွေသွားဖို့လို့ပြည်တွင်းခရီးတွေပြည်ပခရီးတွေရာဝဲခရီးတွေသွေးပိုင်းနဲ့ပတ်သက်တဲ့ခရီးတွေလုပ်ငန်းဆောင်တာ နောက်ဆွေမျိုးသားချင်းနေနဲ့ပတ်သက်တဲ့ပြတင်းကောင်းတွေတော့ကြားရတတ်တယ်။ဆွေမျိုးသားချင်းနေနဲ့ပိုးတွဲပေါင်းစားဆက်တူ share ရာလုပ်ငန်းတွေလုပ်ဖို့အတွက်ကြံတိနေတဲ့ကိစ္စတွေရှိရင်နှီးကမှာပြတ်သွားတတ်တယ်။ကိုယ်တစ်ယောက်တည်းပဲလောက်ကံရတတ်တယ်။အခြေအနေမျိုးကြုံတတ်တယ်။နောက်လူမှုရေးကံကြမ္မာပေါ့နော်။ဇာတာပဋိသသမီးတွေရဲ့လူမှုရေးကံကြမ္မာမှာကြာတော့ခွက်ပလား5လုံးတဲ့။အဲ့တော့ကိုယ့်ရဲ့မိတ်ဆွေတွေအပေါင်းအသင်းတွေနေတဲ့တငယ်ချင်းတွေရာကိုယ်စွန့်ခွာသွားတာမျိုးတွေဖြစ်တတ်တယ်။အကြောင်းအမျိုးမျိုးနဲ့စွန့်ခွာသွားတာပေါ့နော်။စီးပွားရေးရာစွန့်ခွာသွားတာလို့ကိုယ့်ရဲ့ကိုရာကိစ္စရာစွန့်ခွာသွားတာလို့အဆက်အသွယ်ပြ ကိုရံချစ်ခင်တဲ့မိ쇠ပောင်းတဲ့ငွေချင်းတွေနဲ့စွန်ခွာသွားတာမျိုးတွေဂျုံမတက်တဲ့အချိန်ကာလမျိုးဖြစ်တတ်ပါနောက်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတာမှကြတော့ဒါပရင်တွေနဲ့မိိတ်ကြတာပေါ့အဲ့တော့ကိုယ်ကရစရာရှိတာတွေပဲဖြစ်ဖြစ်ပေးစရာရှိတာပဲဖြစ်ဖြစ်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေဂျုံတိုင်းဂျုံတိုင်းဂျာသာပရိသတ်သမီးတွေကစကားပြောအပ်တဲ့နော်အခြေအတင်လေးတွေပြော話ဆိုအပ်တဲ့အဲ့လိုပြောအခြေအတင်လေးတွေပြောပြီးမှဆိုပြီးမှအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တယ်ပေါ့နော်ဒါကြာသာပရိသတ်သမီးတွေရဲ့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတာကိုပြောချင်းဖြစ်ပါလေအဲ့တော့အကျွေးရစရာတွေဆိုရင်လည်းပဲလွယ်လွယ်ကူကူနဲ့မရတတ်ဘူးပေါ့နော်ဒါအတင်းကိုပြောဆိုပြီးတော့မှအကျွေးရရသွားတာ ကွာလွယ်လကူကူနဲ့မဟုတ်ပဲနဲ့ကိုကအပြောခံရတာပေါ့အဲ့တော့အတင်းပြောခံရတဲ့ဖိပြောခံရတဲ့မပေးဘူးလားပေးမလားအချိန်မောင်းခံရတဲ့အဲ့လိုမျိုးခံရတဲ့အချိန်ကာလမျိုးဖြစ်တတ်တယ်။အဲ့တော့ငွေသေးရောအကြောင်းပြပြီးတော့အထုသတိထားမှကိစ္စတော့ပတ်စံချီတာငားတာအာမခံတာတို့နော်လူတစ်ပက်သားကိုယုံပြီးတော့ပုံလိုက်တာတို့ဒီကာလမှာဇာတ်တော်ပြည်သားသမီးတွေနဲ့ရှောင်းတဲ့နဲ့မလို့တင်သေးဘူးပေါ့နော်ဒီကာလမှာပေးတဲ့ပတ်စံဆိုရင်နည်းနည်းလေးကြောက်နေတယ်ပြောရဆိုရတာမျိုးလေးကြုံရတာပေါ့နောက်ကျမ်းမရင်လည်းပတ်တယ်နော်အရန်စိုးစိုးရရအညာခိုက်တွေကြီးကြီးမားမားအညာခိုက်တွေတော့မရှိဘူး နောက်လက်ပြင်းသောငောက်တာတို့အကျော်ကတ်တာတို့အဲလိုမျိုးလေးတွေဖြစ်တတ်တယ်ပေါ့နော်လက်ပြင်းသောငောက်တာတို့အကျော်ကတ်တာတို့နောက်ကိုရီလက်တွေလေးလံတာတို့ခြေထောက်တွေလက်တွေမားရခက်တာတို့အဲလိုမျိုးလေးတွေဖြစ်တတ်တယ်နောက်ပြင်သာင်းရဲ့ပတ်သက်တဲ့ကံတာရာမှာကြတော့ကျေပွင်ဝေရိစာနေတဲ့နမိ့ကြတာပေါ့အဲ့တော့ပြင်သာင်းရဲ့ပတ်သက်တော့အောင်မြင်မှုအသေးပွင့်တွေရရလေလို့တောင်ပြောရတာဖြစ်တယ်အဲ့တော့ကိုကအတိတ်ကလာတော့ဇွဲလုံးလုံးဗတိရနေကကိုကစိုးစားအထုတ်ခဲ့တဲ့ပြင်သာင်းရဲ့ပတ်သက်တဲ့ကိစ္စတွေအားဒီကလာမှာအောင်မြင်တဲ့သတင်းတွေပေါ့နော်ဘေးအတန်းတော့ပြီးသွားပြီဘေးသားမွေးတော့ဖြည့်ပြီးသွားပြီတော်ဆောင်းမွေးရက်ဆက်ထွက်လို့အောင်မြင်တယ်အဲလိုမျိုးသတင်းစကားတွေကြားရတတ် အခုကကျွန်တော်တို့အခြေအနေအောင်းရိုင်းနဲ့ပတ်သက်တဲ့တဲရုံနိမိတ်မှာကြတော့သူကဘယင်အေဂရီတမားရဲ့တင်းကိတာနိမိတ်ဖြစ်ပါတယ်။ဘယင်အေဂရီတမားရဲ့တင်းကိတာနိမိတ်ဖြစ်တဲ့အတွက်ဒီကလောက်မှအခြေအနေအောင်းရိုင်းနဲ့ပတ်တဲ့ရောမိဘအခြေကဲတွေကြောင်းမိဘအခြေကဲဆိုတာတော့မှဒီအမျိုးသားဗောနော်အဖခင်ဗောဦးဂျီဦးလေးတို့အဲ့လိုအခြေကဲတွေရောအကြောင်းပြပြီးတော့အခြေအနေပတ်သက်တဲ့ကိစ္စတွေမှာပြဿနာပေါ်တတ်တယ်။အင်းအောင်းရိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာပြဿနာပေါ်တတ်တယ်။အဲ့တော့လူငယ်သဘာဝကအချင်းချင်းအစဉ်ပြေပင်ပြေလင်းကြတာဗောမိဘအခြေကဲတွေရောအကြောင်းပြပြီးကြောဦးဂျီဦးလေးအခြေကဲတွေ အဲတရုတ်ကခုနကချပြပြီးတော့ကံကြမ္မာဖတ်ကြပေးကြတာဖြစ်ပါတယ်။ဇာတာပိဋ္တသမိတွေတို့အကြောပေးတယ်။ကံကောင်းကြတဲ့ရောင်စဉ်အစိမ်းရောင်နဲ့အပြာရောင်ဖြစ်ပါတယ်။ထီတို့ရာတွေကံတဲ့မဲ့ထီတို့ရာတွေဝါတနာပါတဲ့ဇာတာပိဋ္တသမိတွေဆိုရင်လေးစား၆စုံ၊၆စား၄စုံစားတဲ့နံပါတ်တွေချပြပြီးတော့ထိုးပါ။ညသောပြားချင်းကိုတော့ညတိို့တေးသေးချောင်မျိုးကက်လူပူဇော်ပြီးတော့စူတောင်းမှာအញ្ញမ်းခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတဲ့မှာဖြစ်ပါတယ်။ကျွန်တော်ရဲ့မိတ်ဆွေဇာတာပိဋ္တသမိအပေါင်းလဲကိုယ့်ရဲ့ကျမ်းစာချင်းစိတ်ချမ်းသာခြင်းနဲ့ပြည့်တော်မာစေ။လိုရာဆန္ဒတက်လုံးတ တော့ကြသားသမီးများအားလုံးမင်္ဂလာပါနော်။တော့ကြသားသမီးများတွေအပတ်တင်တော့ကြနေညနေ7:00နာရီမှတင်ပေးနေကြဖြစ်တဲ့ဒုက္ခကြေဝင်တဲတော့နမိကိုတဲတော့က9ကတ်ချပြီးတော့ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါရယ်နော်။ခੁနည်းသားသမီးတွေကိုကံကြမ္မာဖတ်ကြားပေးတဲ့ဒီဒုက္ခကြေဝင်ဆိုတဲ့တဲတော့နမိအစီအစဉ်လေးရဟုတ်ဆိုရင်စဲဆုနေ့တစ်ခုကြောခဲ့ပြီးဖြစ်ပါရယ်နော်။ငပလုံးကဆိုရင်တီဗီ channel တွေ၊နောက် Facebook page တွေ၊ YouTube တွေ၊ဒီခုဆိုရင် TikTok လက်ဘောင်းတွေပေါ်ဒီရောက်ချီလာခဲ့ပြီးဖြစ်ပါရယ်။အဲကျွန်တော်ရဲ့ဆရာကြီးနေ့ဆောင်တဲ့နာမည်နဲ့ account တွေ page တွေဖွင့်ပြီးတော့ငွေလည်နေတဲ့ကြံစည်တာတွေကိုလည်းမကြကနာတွေးရတယ်၊ ပြန်ိမ်ဟောပါအောင်နော်အဲ့တော့တောက်ကြသားသမီးတွေတွေဒီဘက်မှာကြလာတဲ့တေရိုနမိတ်ကကဘာလောကာဆိုတဲ့နာမည်ဖြစ်ပါတယ်သကောဆိုတာကဘာလောကာဆိုတဲ့နာမည်ကြတယ်နောက်နေဒီကောင်မှာတောက်ကြသားသမီးတွေ ਆ တဲ့လူမျိုးကြဘာသာ जा တွေအကျိုးပြတတ်တယ်ပြေပြပနိုင်ငံသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေထူးထူးခြားခြားအကျိုးပြတတ်တယ်အောင်မြင်မှုကြတယ်အဲ့ကြောင့်ရဲ့မိတ်ဆွေတောက်ကြသားသမီးတွေမှာဒီကလာထဲမှာဆိုရင်တော့ရုပ်တရက်မမျှော်လင့်မဲနဲ့လူမျိုးကြဘာသာ जा တွေနဲ့တွေ့ရတာဂျုံရတာမိတ်ဆွေဖြစ်ရတာအဆွေကင်းမုန်းဖြစ်ရတာစည်းပွားရေးတွေပူတယ်ပေါင်းစားလုကင်ဖြစ်တာ ကျောင်းနဲ့တော်ပါတနာဖြစ်သွားတာအဲ့လိုဖြစ်ပြမျိုးတွေထူးထူးခြားခြားကျုံအပ်တယ်ကျုံတိုင်းကျုံတိုင်းလည်းပဲအကျိုးပေးတတ်တာပေါ့နော်။နောက်ထူးထူးခြားခြားပေါ့နော်လူမျိုးသားပါတာကြရယ်၊ကုညီပန်ဖို့ပေးမှုကြောင့်ကို့ဘဝအမြင့်မားတစ်ခုဖြစ်သွားတာမျိုးတွေလည်းကျုံအပ်တယ်။နောက်နိုင်ငံသားပါတာစကားတင်ယူရတယ်၊တင်တန်းနေပါလေတက်ဖြစ်တာကျုံမယ်။အဲ့တော့အဖက်ဘက်ကနေပြီးတော့စံသာတာကောင်းတဲ့အချိန်တွင်လည်းမမပါဘူး။နောက်နိုင်ငံရောက်သွားဖို့အတွက်ထင်းခေါက်နေတဲ့ကြံ့ကြာနေတဲ့တောက်ကြသားသမီးတွေအတွက်ထူးထူးခြားခြားလွယ်လွယ်ကူကူနဲ့ဖြစ်မြောက်ပြီးတော့အောင်မြင်သွားတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။ကဘာစရဲအိဗေကတော့ကြီးမားခြင်း၊ပြောင်းပြန်ခြင်း၊အောင်မြင်ခြင်းတွေကိုကိုစားပြုတဲ့သင်္ကေတနမည်ဖြစ်ပါတယ်။ ဒါမလို့ဘဘကနေအစဉ်ပြေတက်တယ်၊ကံကောင်းတက်တယ်၊အောင်မြင်တက်တယ်။ကိုပိုင်စီပွားရေးလုပ်ငန်းလုပ်နေတဲ့တောက်ကြသားသမီးတွေအတွေ့အချိန်အဟုန်နဲ့ရုပ်တရရဲ့မမျော်လင့်မက်နဲ့တိုးတက်လာတာမျိုးတွေဂျုံရတက်တယ်။အဲ့တော့လှုပ်တယ်မလှုပ်တဲ့ပေါ့နော်။ကိုကအကြံစီတဲ့ခြေတွေ၊စိတ်ကူးတွေခြေတွေ၊ယူရက်ချက်တွေခြေတွေ၊ဒီမန်းချက်တွေခြေတွေ။အဲ့ဒါတွေကိုကိုအကောင့်တွေပေါ်ပေါ်အတွေ့ကြံစီနေတယ်၊စိုးစားနေတယ်၊အားထုတ်နေတယ်။ဖြစ်နိုင်မဖြစ်နိုင်ဆိုရင်အယမ်းဖြစ်နိုင်ပါလား။အဲ့တော့ဒီဗီဒီယိုပိုင်းလေးကိုကြည့်မယ်၊တဲရော့နမိတ်ကြည့်မယ်။ပြီးလို့ရှိရင်သုံးပြမယ်ဆိုတော့ကျွန်တော်ရဲ့မိတ်ဆွေတောက်ကြသားသမီးတွေရှိရင်မျက်နှာဆန်းဆန်းသာသုံးပြပါ။ ကိုယ်တွေပေါ ंसा စက်တူလုပ်ငန်းလုပ်ဖို့အတွက်စံစီစ조사အားထုတ်နေတဲ့ကိစ္စဆိုရင်ပို့ပြီးတော့တောင်အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်ဆွေးမြောသားခြင်းနဲ့ပတ်သက်တဲ့နိမိတ်ကိုပြောမယ်เนาะ။ဆွေးမြောသားခြင်းနဲ့ပတ်သက်တဲ့နိမိတ်ကြတော့ခွဲခလာတဲ့မှာငှားဝင်နေတဲ့နိမိတ်ကြတာပေါ့။အဲ့တော့ဆွေးမြောသားခြင်းတွေကောင်းချိုပေးခြင်းကိုခံရတတ်တယ်။ဆွေးမြောသားခြင်းတွေကကုညီပန်ဖို့ပြမှုရတတ်တယ်။မပြောလဲမနဲ့ယုတ်ဒီအမွေရတာမျိုးတွေပါလေဖြစ်တတ်တယ်။ကိုယ့်ရဲ့အခြေအကျတွေရယ်ကုညီမဆာမှုပေါ့เนาะ။အခြေအကျဆိုတာဒသိမ့်မဟုတ်ဘူး။ဆွေးမြောသားခြင်းရဲ့အခြေအကျတွေရယ်ကုညီမဆာမှုကိုရပြီးတော့အဆင်ပြေသွားတာမျိုးတွေအောင်မြင်သွားတာမျိုးတွေ နော eh. e ်လူမှုရဲကံတာတာပေါ့နော်တောက်ကြသားသမီးတွေရဲ့လူမှုရဲနဲ့ပတ်သက်တဲ့ကံတာရာမှာကြတော့တမွန်ဆိုတဲ့နမိတ်ကြလာပေါ့တမွန်ဆိုတာရံသူတွေဝိုင်းနေတဲ့တဲ့နမိတ်အဲ့တော့ကိုကအတိတ်ကာလကတည်းကပြုတ်ခဲ့တဲ့ရံညိုးတွေရံညိုးအဟောင်းတွေကဒီတိုင်မှာပြန်ပေါ်လာပြီးတော့သူများရံညိုးပွဲတာမျိုးတွေဂျုံဝတ်တတ်တယ်။ကြလင်ကြစ်လောက်တာမျိုးတွေခမ်းရတတ်တယ်။အညိုးတီးနဲ့လိုက်ပြီးတော့လောက်တာမျိုးတွေဖြစ်တတ်တယ်။ဒါကြောင့်မလို့တောက်ကြသားသမီးတွေကဒီကာလမှာဘာလို့သတိထားရမယ်ဆိုလူမှုရဲနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့အထူးသတိထား။တောင်းမြှူမှုတွေကိုဖြည့်ဆည်းမဲ့လူတွေနော်ကိုရဲ့ဂုံတဲ့င်းကို ကျသိမဲ့လူတွေအဲ့လိုမျိုးတွေကျုံသွားတတ်တဲ့အချိန်ကလာဖြစ်တယ်။မနာလိုတဲ့လူတွေအတိုက်ခံလုပ်နေတဲ့လူတွေကျုံတတ်တယ်ပေါ့နော်။ဒါကြောင့်လူမှုရေးနဲ့ပတ်သက်ပြီးတော့အထုထရိတာဘာအတိုက်ခံလေးတွေအနောက်ကျက်လေးတွေပြဿနာလေးတွေရန်ကြိုးပွဲချင်းတွေကျုံသွားတတ်တယ်။ငွေချင်းနဲ့ပတ်သက်တဲ့စက်ရောင်းမိတ်မှကြတော့ခွဲပလား5လုံးဆိုတဲ့နမိတ်ကြလာပေါ့။ခွဲပလား5လုံးနမိတ်ကကြတော့လိုချင်လာရတယ်။အဲလိုချင်လာဖြစ်တယ်အဲ့လိုနမိတ်ကြလာ။ဒါပေမဲ့ပတ်စံကတော့တပြားမှပြစရာမရှိဘူး။ပြည်စည်းတွေကတော့တောင်းပုန်ရအောင်လေးဖြစ်နေတတ်တယ်။အဲ့တော့ဝဲကြင်နာတွေကတော့ဝဲနိုင်တယ်။ပတ်စံပြစရာမရှိဖြစ်တတ်တယ်။ဒါပတ်စံရှိသလားဆိုတော့ပတ်စံရှိတယ် ပြရစီအားခြေတ라서ောပြရစီအားမရှိဘူး။ဘာကြောင့်ပြရစီအားမရှိတာလဲ။ကားဝယ်လိုက်လို့ကုန်သွားတာလား၊အိမ်ဝယ်လိုက်လို့ကုန်သွားတာလား။တခြားကိုယ်လုံးချင်းနဲ့ဖုံးဝယ်လိုက်လို့ကုန်သွားတာလား။အဲ့ဒါမျိုးဖြစ်တတ်တယ်ပေါ့။အဲ့တော့ဒီကလားမှာကိုယ်ရတဲ့ပတ်စံနဲ့အဲကိုယ်သုံးတာနဲ့အလင်းမမီအောင်တော့ဖြစ်တတ်တယ်။ဈေးမိုင်းနဲ့ပတ်တဲ့ရင်တော့နိုင်ငံသားတန်းပြည်တွေမှာတွားပြီးတော့စေဝါကူတာဖို့အတွေ့စိုးစားနေတယ်အားထုတ်နေတယ်။တောက်ကြသားသမီးတွေအတွေ့တူတူကြကြအောင်မြင်မှုရတတ်တယ်။အကူအညီကောင်းတွေရတတ်တယ်။ဘေးကနေပြီးတော့ကုညီပန်းဖို့ပေးတဲ့အဖြစ်အပျက်တွေကြောင့်ပြီးတော့ကိုယ်ရဲ့ဈေးမိုင်းတွေအတွက်စေဝါကူတာသွားတယ်ခရီးကိစ္စတွေအဆင်ပြေတတ်တယ်ပေါ့နော်။ နောက်တစ်ခုကကျွန်တော်တို့ပြင်သာရိတ်ကံတာပေါ့အဲ့တော့တောက်ကြသားသမီးတွေမှာပြင်သာရိတ်နဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့နင်းသေးရမယ့်ကာကျဲပွင့်ကိုတဲဆောင်လာတဲ့နမိကြတယ်ပြင်သာရိတ်ကိစ္စကိုအကြောင်းပြုပြီးခี้ยေးသွာတတ်တာပေါ့တင်းတန်းတတ်ဖို့အတွက်ခี้ยေးထွေးရတတ်တယ်ကျောင်းတတ်ဖို့အတွက်ခี้ยေးထွေးရတတ်တယ်အဲ့တော့နိုင်ငံเจ้าမှာကျောင်းသွာတတ်ဖို့စိုးစားထုတ်တဲ့ကိစ္စတွေထူးထူးခြားခြားအောင်မြင်မှုရတတ်တယ်ဆိုရင်လည်းမှတ်ပါလေနော်နောက်တောက်ကြသားသမီးတွေရဲ့အခြေအနေအောင်းိုင်းနဲ့ပတ်သက်တဲ့တဲရုံနမိမှာကြတော့ကျဲပွင့်6ပွင့်ထက်နမိကျဲပွင့်တွေကိုကိုယ်တိုင်းထွင်းထုနေတဲ့နမိကြတာပေါ့အဲ့တော့အသေးပြပါလေတောက်ကြသားသမီးတွေအခြေရဲ့အတွက်ရေးဝဲထားတဲ့ကိစ္စရေး ตัวอลุก็จะประเภทไอ้หนองก็ประเภทก็อยากจะก็อลุไปอายงใส่ดิลูกกูก็สิทธิ์ตัวตัดตาเลยก็จะรออะเลไม่ใส่บุกูก็จะรอกะยุไม่ใส่บุกูเนี่ยมวยณีเลยเรามาไม่ณีเลยไอ้တော့ญาเจ้าก็สิทธิ์ตัวแล้วหม่ำก็สิทธิ์ตัวเลยอลุတွေกูก็ไอ้หนองเป้ก็อลุတွေก็ต้าอายงใส่ตาอลุมาอลุอะไรขึ้นนี่ล่ะขึ้นนี่แล้วก็กูก็ปาร์ตเนอร์ดิมิตราสุรก็ปาร์ตเนอร์เดียวเรากะยุไม่ใส่เจ้ากูก็บอกอ่ะซั่วล่ะบ่เนาะไอ้หนองเย็ดนี่มาอย่างซั่วๆย่าๆတော့မဟုတ်ဘူးချစ်เสียကောင်းတယ် အစိမ်းပြေမှုလေးတွေတော့ကျောင်းအပ်တယ်။နေရွယ်သူတွေရဲ့အခြေအနေရောရရတော့ခုနကပြောခဲ့သလိုပဲကိုယ်အစေးသက်ဖို့လိုကျောင်းလန်းဖို့လိုလက်တတ်ဖို့လိုကြီးရထားတဲ့ကိစ္စတွေမှာတူးတူကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။နောက်တောက်ကြသားသမီးတွေကိုအကြောင်းကုန်သုံးသရရရင်နော်ဒီကာလမှာတူးကြတာကတော့လူမျိုးကြသားပါတာကြနိုင်ငံသားအကျိုးပေးတတ်တယ်။နိုင်ငံသားစီးတွေပါလေအကျိုးပေးတတ်တယ်။အဲ့ဒီလောကကြီးမှာအောင်မြင်မှုရတတ်တယ်။အဲ့ဒီလောကကြီးလုံးဖို့စံစီကြိုးစားအားထုတ်နေတဲ့ကိစ္စတွေဆိုရင်အကျိုးအမြတ်ရတတ်တယ်။နောက်လူမှုရေးနဲ့ပတ်သက်ရင်သူတစ်ပါးကကိုယ်ရံကြိုးဖွဲ့တာတို့နော်ရံကြွေးဟောင်းတွေပေါ်တတ်တယ်။အဲ့ဒါလေးတွေတော့သတိထားဖို့လိုအပ်ပါလေနော်။ သောကြသားသမီးတွေတို့ကြိုးပေးတဲ့ကံကောင်းတဲ့ရောင်းနဲ့အပြူရောင်းတဲ့အနေနဲ့ရောင်းနေကောင်းပါတယ်တိတော့သားတွေကမ်းသာမဲ့သူတွေဝန္ဒနာပါတဲ့တောက်ကြသားသမီးတွေဆိုရင်ခေါ်စာနဲ့ဆုံး၊နဲစာခုနစ်ဆုံးစတဲ့နံပါတ်တွေဖြာပြီးတော့โทรပါ။လက်ဆောင်ပြခြင်းကိုရောမြတ်ကြီးကိုထန့်ရခဲ့ခုနှစ်ခဲကတ်လူပို့သွားပြီးတော့စုတော့မှာတောက်ကြသားသမီးတွေကြုံတရရတယ်မကောင်းတဲ့ကံတာတာအညာကိုက်တွေပြပြောက်ပြီးတော့ကောင်းကြိုးလူရဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်နော်။အဲတော့တောက်ကြသားသမီးတို့ရဲ့မိတ်ဆွေအပေါင်းလဲကိုယ်ရေးကြမ်းစာရင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။လူရဆန္ဒဒလုံတော့တယ်ရရှိနိုင်ကြပါစေ။ချမ်းသာအောင်လုံဆောင်ပေးကြပါစေလို့စုတော့မြတ်သားများလိုက်လိုက်လေးလေးပို့တာပေးလိုက်ရပါတယ်န ပါဇင်တောက်ကြနေညာည6:00နာရီမှာတင်ပေးနေကြဖြစ်တဲ့တုခကျေပွင့်တဲရုံမိကိုတဲတော့ကခုနကချပြီးတော့ကံကြမ္မာဖျားချပေးမှဖြစ်ပါတယ်နော်ကျွန်တော်ရဲ့တုခကျေပွင့်တဲရုံနာမည်ကံကြမ္မာဖျားချပေးတဲ့အစီအစဉ်လေးဟာဆဲစွန်းနဲ့တစုကြောပြီးဆိုရင်တော့မှာပါအောင်နော်ငွေကြိုမှဆိုရင်တီဗီ channel တွေနောက်လို့ Facebook page တွေအခုဆိုရင် TikTok နဲ့ဖုန်းတွေဒီရောက်ချီလာပြီးတော့ဒါအင်မတမို့ရှေ့ချခဲ့ပြီဖြစ်ပါတယ်နောက်ကျွန်တော်ရဲ့ဆရာကြီးနင်းတော်ဆိုတဲ့နာမည်နဲ့အကောင့်တွေ page တွေဖွင့်ပြီးတော့ဗောနော်ငွေလိမ်နေတဲ့ပြဿနာတွေမကြခဏဂျုံရတယ်တွေ့ရတယ်ကြားရတယ်တွေ့ကျွန်တော်ကဒီ Facebook Messenger လို Page Messenger လို TikTok Messenger အာလုံးမပဲနေမဟောပါဘူးနော်။ကြစနေသားသမီးတွေအတွက်ကြကြာလာတဲ့တဲရိုနိမိကဒုတ်ဘယ်နှစ်ချောင်းလဲဆိုတော့ဒုတ်7ချောင်းပေါ့နော်။ကောင်းကင်ကနေပြီးတော့ဒုတ်ချောင်းတွေပြန်လာတဲ့နမိပေါ့။အဲ့တော့ကျွန်တော်တဲရော့ကပ်လေးမှာဆိုရင်ဒုတ်ချောင်းတွေကသွားသွားအပင် site တဲ့ကကြတော့အပင်ပေါက်တဲ့တရာကိုညွှန်ပြတဲ့တင်ကဒ်နမိဖြစ်ပါတယ်။အဲ့တော့ဒီအောင်မြင်မှုတွေကောင်းကင်ကနေပြီးတော့ပြန်တန်းလာတယ်လို့အထိပယ်ဖွင့်ဆိုတာပေါ့။ဒါကတော့ကိုပြောလိုက်တဲ့အရာတွေကိုယ့်စီကိုရောက်လာတာပေါ့။နောက်ဒီကိလို့စနေသားသမီးတွေဟာအောင်မြင်မှုတွေအခွင့်အရေးတွေအခွင့်အလမ်းတွေကိုယ်စူးစမ်းအထောက်လို့အောင်မြင်တဲ့တင်ဒင်ကားတွေကကိုယ့်စီကိုရောက် အဲကိုယ့်ရဲ့ဘက်တည you you like ်းမှာစအောင်သွားအောင်လေအဲ့ဒီတဲ့င်းလေးကြားရတာပေါ့။အကောကအိမ်ဝဲဖို့အတွက်ကိုကစူးစမ်းနေတယ်။ဥပမာခြံဝဲဖို့အတွက်စူးစမ်းနေတယ်။ကိုလိုချင်တဲ့ခြံလေးကိုလေကိုကလှမ်းပြီးတော့မေးထားတယ်။မေးထားတဲ့အချိန်မှာအခုရဲ့ဘက်ရောက်မှအဲ့ဒီအိမ်လေးကကိုလိုချင်တဲ့ဈေးနဲ့ရောင်းမယ်။အဲ့ဒီခြံလေးကအဲ့ဒီခြံလေးကကိုလိုချင်တဲ့ဈေးနဲ့ရမယ်။အဲ့လိုမျိုးပြောချင်းစရာကောင်းတဲ့ဝန်တာစရာကောင်းတဲ့သတင်းကောင်းမျိုးအဲ့လိုမျိုးလေးလေကြားရတာ။နောက်ကအလုပ်တစ်ခုရှောက်ထားတယ်။စောင်းခိုင်းထားတာပေါ့နော်။အဲ့ဒီလူကိုကိုကတအားလိုချင်နေတာ။အဲထိုင်စောင့်နေတယ်။စောင့်နေတဲ့အချိန်မှာပဲမပြောလင်းမင်းနဲ့အဲ့ဒီလူကကိုကိုခေါ်စာရောက်လာတယ်။ แต่คราวนี้ก็ว่างวยจีนน่ะปัดแต่เคสนี้มากูว่าอกุญีตอดตองเลยอมัยเจม้าปะสันเซตนึงแล้วอกุญีโหลนี่ไปแล้วตัวกูว่าเอมไม่หลบเอมไม่หลบกูก็เลยไม่เต็มใจนี่แต่ว่าส่องๆนี่ยาล่ะบ่เนาะญาณลิ้นเจกนี่ส่องนี่ยาล่ะบ่ดังแม้ดียาไปตอดนี่มามาไอ้โกอกุญีตองถ่าได้มวยจีนน่ะปัดแต่ไปแล้วอกุญีตองถ่าได้ตูก็โกหลั่นพี่แล้วลาอยู่โหลเปลาะไล่ตาမျိုးเออโซลราก็โกจ้อดาถ่าได้อายาเลดิก็นี่พี่แล้วออมเนี่ยในตะเถิงสกาดิยောက်ลาดัดแต่เจงกะล่ะဖြစ်แล้วเออกูว่าบ่มาไม่จ้อดาถ่าอู้เลยบ่มาจ้ายาบ่เลยไม่สิกูบ่มายาบ่เลยไม่สิกูบ่ ကိုစိုက်ပြိုးတဲ့အပင်ကိုကိုပြန်ပြီးတော့ခူးဆွတ်တယ်လို့အတိတ်ပဲထွက်တာပေါ့အဲဆနေသားသမီးတွေကျွန်တော်ရဲ့မိ쇠တွေတဲ့မှာကိုကဘာရရေတွေကိုမျောလင်းချက်နေတယ်ကိုကစ조사ထားလဲအားထုတ်နေတယ်လဲအဲ့ဒီပေါ်မူတည်ပြီးတော့ရလက်ကဒီချိန်မှာထွက်မယ်လို့ဆိုလိုခြင်းဖြစ်ပါတယ်ဒါကြောင့်လို့ကိုအနေနဲ့မမလောက်ထတာလဲမရှိဘူး조사ထတာလဲမရှိဘူးအားထုတ်ထတာလဲမရှိဘူးဆိုတော့ဆနေသားသမီးတွေကဒီချိန်မှာပြန်လှုပ်ပါပြန်လှုပ်လို့ခြင်းနောက်တစ်ချိန်ကြာရင်ကို조사အားထုတ်ထတာတဲ့ရာတွေကကိုစီကိုပြန်လဲပြီးတော့ရောက်ရှိလာခြင်းပဲအချိန်ကာလမျိုးဖြစ်ပါတယ်နောက်ထပ်ဒီကာလမှာနောက်သူကကောင်းငွေကိုပြန်တန်းတဲ့တဲရော့နမည်ဖြစ်တဲ့အတွက်ဆ အလေရင်နဲ့ခကြီးသွားတာမျိုးတွေပဲကျုံသွားတတ်တယ်။ပြည်တွင်းပြပါခကြီးတွေမှာအောင်မြင်မှုရတတ်တဲ့အခြေခံကလည်းမျိုးဖြစ်တယ်။နောက်ကိုယ်ကင်စည်းဝါးလုပ်ငန်းတွေစတင်ဖို့တွေ့ကြိုးစားနေတဲ့စနေသားသမီးတွေတွေဒီကလားမှာထူးထူးခြားခြားအောင်မြင်မှုရတတ်တယ်။အိမ်ဝယ်ဖို့ခြံဝယ်ဖို့မြေဝယ်ဖို့ပေါ့နော်အဲ့လိုမျိုးရည်ရွယ်ပြီးတော့ကြိုးစားအားထုတ်နေတဲ့စနေသားသမီးတွေဟာဒီရဲ့ပိုင်းတော့တိမှာအောင်မြင်မှုရတတ်တဲ့အခြေခံကလည်းမျိုးဖြစ်တယ်။ဒါကြောင့်မို့အပတ်ကနေပြီးတော့အခွင့်အရေးတွေကလည်းတက္ကသလာခောက်တတ်တာပေါ့။အ නි ကတော့ကိုယ်ကြိုးစားထားတဲ့အရာကိုပြန်ပြီးတော့ဒီဒီမှာထူးထူးခြားခြားတည်ငုံကြရအောင်အခြေခံကလည်းလို့ပြောပြပြချင်တာဖြစ်ပါတယ်နော်။ နမနိကကြတော့ဆွေမြောသားချင်းနဲ့ပတ်သက်တဲ့တေရိုနမီမှာတော့ဒုလူလင်တဲ့နမိကြလာပေါ့။အဲတော့ကို့ရဲ့ဆွေမြောသားချင်းတွေကို့အိမ်ကိုရောက်လာတတ်တယ်။ကို့ရဲ့ဆွေမြောသားချင်းတွေပတ်စံကြည့်တယ်ဆွေမြောသားချင်းတွေကကို့ရဲ့စီပွားရေးလောကကြီးထဲမှာငွေကြီးထဲဝင်လာမျိုးတွေဂျုံလာတတ်တယ်။နောက်လူမှုရေးနဲ့ပတ်သက်တဲ့ကံတာရာမှာကြတော့အရှင်မြန်ထားမြောက်ဆိုတဲ့တေရိုနမီကြ။အရှင်မြန်ချင်းထားမြောက်ချင်းဆိုတဲ့နမိကကြတော့အိမ်ထမကောင်းတာပေါ့။အဲတော့လူမှုရေးမှာကိုကအကြောင်းမျိုးမနဲ့ကွဲကွာနေတဲ့မိတ်ဆွေတွေအပေါင်းအသင်းတွေတံခဲချင်းနေတယ်ပြောင်းလဲပြီးတော့ဆုံးစည်းရတတ်တယ်။နောက်ကို့ရဲ့တံခဲချင်းနေတဲ့ကိုနဲ့အတိုင်ပင်ထားတယ်။အတိုင်ပင်ထားပြီးတော့မလုတ်ဖြစ်တဲ့ အကြံအစည်တွေကဒီကာလမှာပြန်ပြီးတော့တဲမိတာမျိုးတွေကြုံရတယ်အဲ့တော့ကိုယ့်ရဲ့မိစေတွေအပေါင်းအသင်းတွေငွေကြေးတွေနဲ့အဆက်အသွယ်ပြတ်နေတဲ့စနေသားသမီးတွေဆိုရင်အဆက်အသွယ်ပြန်လုပ်တင်တယ်လို့ပြော वा မှာဖြစ်ပါတယ်။ငွေကြေးနဲ့ပတ်သက်တဲ့တဲတော်မိမှကြတော့တိုင်တိုင်တဲကနေထွက်လာရတဲ့လက်တစ်ဖက်ကကင်မရာမှာကြီးမားတဲ့ဒင်္ဂါးပြားကြီးကိုတဲဆောင်လာတဲ့နမိပြားတယ်။ဒါကြောင့်မလို့ယွန်းနမနမိကောင်းတယ်ပေါ့နော်။ဒင်နမနမိကောင်းတယ်။အဲ့တော့ဒီလက်ကိုဖျားသခင်ရဲ့လက်လိုတဲတော်မှာဒိတ်ပွဲပွင့်တယ်။တင်သားကြတဲ့နမိဖြစ်တယ်။အဓိကတော့ဘာသာရေးလှုပ်ပြီးတော့အဋိဌာန်တွေအောင်းသွားတယ်လို့အဋိပွဲထွက်တာပေါ့။တော့စနေသားသမီးတွေကငွေကြေး စနေသားသမီးတွေကမှငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်အဋ္ဌိတံဝင်နေကြတာပေါ့နော်မိမိတို့ကိုယ်ကိုယ်ရဘာသာလိုက်ဘာသာရလိုက်ဘာသာလိုက်အဋ္ဌိတံလေးတွေပါပြီးပြုတ်နေတယ်။အဲ့တော့ကျွန်တော်တို့ဗုဒ္ဓဘာသာရှင်မှသွင်းလဲဟိုမှာတတနဂုံပရိသိတ်တွေဂုံတော်ကုဘောပရိသိတ်တွေနော်နမောလေးပိုင်းလက်တွေဝိုင်းပရိသိတ်တွေရသေးဥကံတီကိုပရိသိတ်တွေစသဖြင့်ပေါ့နော်။နောက်ဒိဝရပရိယာရိဆိုတဲ့ကာလကိုပရိသိတ်တွေအဲ့လိုပရိသိတ်ပြီးတော့အဋ္ဌိတံနေပြုတ်ပြီးတော့ကိုယ်မှာကြုံတွေ့နေရတဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးပြေလည်ပါစေရစရာကြီးတဲ့ငွေတွေအားလုံးရပါစေပေးစရာကြီးတဲ့ငွေတွေအားလုံးအေးဆေးသေးသေး တခြားပါလာရတယ်မိမိတို့ကိုကိုရွာဘာသာလိုက်ပေါ့နော်ဖရာကြောင့်တက်တာလို့ဝက်ပြူစုတောင်းတာလို့နော်အဲ့ရောင်မျိုးလေးတွေပြုတ်လုပြီးတော့ကိုယ်ငွေချင်းနဲ့ပတ်သက်တဲ့အခက်အခဲတွေတိတိတတ်တာပြေလည်သွားစေမှာဖြစ်ပါအဓိကငွေချင်းနဲ့ပတ်သက်ပြေလည်မယ် နော်အဆင်ပြေမယ်။ဒါပို့ပြီးတော့ကောင်းတာကတော့ဘာသာရေးနဲ့ပတ်သက်တဲ့အိဒိတာတွေလို့ရင်ငွေကြေးနဲ့ပတ်သက်တဲ့ကံကြမ္မာတွေပိတ်ဆိုနေတာပြီးပွင့်လာပြီးတော့ပို့ပြီးတော့အဆင်ပြေသေးပါလိမ့်။ဒါစနေသားသမီးတွေရဲ့ငွေကံကြေးကံကိုကျေတော့နမိဖတ်တာဖြစ်ပါတယ်။ဈမိုင်းနဲ့ပတ်သက်ရင်တော့စနေသားသမီးတွေဟာစိုးစိုးရရအနှံ့အကိုက်တွေမရှိဘူး။ဈမိုင်းနဲ့ပတ်သက်တဲ့ခရီးနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တူတူကြတာအောင်မြင်မှုရတတ်တယ်အဆင်ပြေမှုတွေရတတ်တယ်။နောက်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စသင်းသားနဲ့ပတ်သက်တာစာမွက်ဖြစ်သူချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်းသားနဲ့ပတ်သက်တဲ့ ဆက်မတက်ဖြစ်တော့တာလေစာအမွဲပြေဖို့တွေပြတ်တော့တာမျိုးလေးဖြစ်တတ်ပါနောက်အခြေအနေကောင်းနေတဲ့ပတ်သက်တဲ့တာရနမိန့်မှာတော့ဒုလေးချောင်းနမိန့်ကြတယ်မိသားစုတွေစိတ်ချမ်းသာနေတယ်စိတ်ပျော်ချင်နေတယ်သင်္ကရာနမိန့်ကြတယ်အဲ့တော့အဖက်ဘက်ကနေပြီးတော့စုံစည်းရတဲ့အချိန်ကာလဖြစ်တယ်ကိုနဲ့ဝဲကွာနေတဲ့ချစ်သူနဲ့ကိုနဲ့ပြန်ဆုံမယ်နေရာတဝါကိုရောက်နေတဲ့ချစ်သူကကို့စီကိုပြန်ရောက်လာမယ်ခရီးအလောကိတာတွေခရီးသွားနေတဲ့ချစ်သူကကို့စီကိုပြန်ရောက်လာတယ်ကိုနဲ့သူနဲ့ပြန်ဆုံစည်းရတဲ့အတွက်ပျော်ချမ်းသာတယ်အိမ်တော်တွေမှာဆိုရင်လည်းကိုနဲ့ဝဲကွာနေတဲ့ကို့အိမ်တော်ဘက်နဲ့ကိုနဲ့ပြန်လည်းပြီးတော့ဆုံသိပြီးတော့အဆင်ပြေသွားတတ်တယ်စိတ်ချမ်းသာသွားတတ်တယ်အိမ်တော်ရဲ့နောက်နေပတ်တဲ့ရင်ကန္တာ တဲတော့နမိဖြစ်ပါတယ်စနေသားသမီးတွေကိုခြုံငုံသုံးသပ်ပြီးပြောရမယ်ဆိုရင်နော်စနေသားသမီးတွေကိုခြုံငုံသုံးသပ်ပြီးပြောရမယ်ဆိုရင်နော်ကုံပြောလင်တာတဲ့အလောက်ကိုင်းတွေအကြံတွေစိတ်ကူးတွေရည်ရွယ်ချက်တွေဈေးမန့်ချက်တွေကနေပြီးတော့တ نين ကောင်းတွေရောက်ရှိလာတဲ့အချိန်ကာလလို့ပြောချင်တာဖြစ်ပါတယ်နော်အဖက်ဘက်ကနေပြီးတော့ကံကောင်းခြင်းတွေဆိုမိုးနေတဲ့တဲတော့နမိဖြစ်တယ်နော်ပြည်နာရေးကိစ္စတွေတော့နည်းနည်းသတိထားပြီးတော့ကြိုးစားအားထုတ်သင့်ပါတယ်နော်စနေသားသမီးတွေအတွက်အကြောပေးတဲ့ကံကောင်းခြင်းတွေရောင်းအဝါရောင်နဲ့အနဲရောင်နဲ့ကောင်းပါတယ်ဒီဒေါ်လာတွေကံသမဲတွေကဝါဒနာပါတယ်နော်စနေသားသမီးတွေဆိုရင်၅အစား9ဇုံ9အစား5ဇုံစားတဲ့နံပါ အញ្ញံကရီပြៀបပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်။ဒါစနေသားသမီးတွေအတွက်တရုတ်ကခုနှစ်ကချပြီးတော့ကံကြမ္မာဖျားကြပြေကြတာဖြစ်ပါတယ်။ကျွန်တော်ရဲ့မိတ်ဆွေစနေသားသမီးအပေါင်းလဲကို ấy ကျမ်းစာရင်းစိတ်ချမ်းသာခြင်းတွေပြေတော်ပါစေ။လိုရာဆန္ဒဒလုံးတော်ပါတယ်ရရှိနိုင်ကြပါစေ။ချမ်းသာအောင်လို့ဆောင်းနှောင်းကြပါစေလို့သူတော်အစ်တားများလိုက်လိုက်လည်းလည်းပို့တာပေးလိုက်ရပါတယ်နော်။